မနေ့မိုးလင်းတော့ခေါင်းဆောင်ကစနိုးတယ်။ငါလူကြီးပါအောင်မယ်လူစစ်ပါအောင်မယ်ဆိုပြီးတော့အဲ့ဒီငွေချင်းတွေရေးတဲ့1 2 3 4 5 6ဟောတယောက်ပြောင်းရောလား။ရွာကလာတော့9ယောက်ပါ။ဒါကြောင့်သူများရွာမအိတ်ချင်တာလူကောင်းတွေကအိတ်မယ်ဇွတ်ပြောင်းနေတာနေပေါင်းလေးငါပဲမျက်စိမှောက်သလားမသိဘူးဆိုဒီဘက်ထိပ်ကပြန်ရေးတယ်။1 2 3 4 5 6ဟာတကယ်ပြောက်တာပါလားစစ်လေးလေးဖွာပြီးထိုင်စဉ်းစားတယ်ဘယ်သူပြောက်တာမှန်းလဲသူဟာသူလည်းမသိဘူးမသိတော့ဘယ်လိုမှစဉ်းစားမရတော့ချွေးတွေပြန်လာပြီအဲ့ကျမှငွေချင်း6ယောက်ကို6ကျောက်စလုံးလိုက်ကန်တော့အကုန်လုံးကိုယ့်နေရာကိုငုတ်တုတ်လေးထားတယ်စောပါသေးတယ်ဗျာဟုတ်ကောင်စောတယ်ပြဿနာမဟုတ်တော့ဘူးဘာပြဿနာလဲတို့ရွာလာတာဘယ်နှယောက်တော့9ယောက်လေးဟမ်ငါနှစ်ခါပြန်ရတာ6ယောက်ပဲရှိတယ်ညာတယောက်ပြောက်ကြဗျာဟောဘောင်းဆောင်ဘယ်သူပြောက်လာလဲဘယ်သူပြောက်မှန်းကိုမသိဘူးငါလည်းစဉ်းစားမရဘူးဒါနဲ့ဒီဘက်ထိပ်ကလူကနေစမ်းပါဦးမဟုတ်သေးပါဘူးကဲဘောင်းဆောင်ခင်ဗျဟိုဘက်ထိပ်သွားထိုင်လားအဲ့တော့ဘောင်းဆောင်ဟိုဘက်ထိပ်ထိုင်ဆိုဒီဘက်ထိပ်ကလူကလာတယ်လာပြီးပြုတ်ရေအောင်မယ်ခင်ဗျတစ်ချက်ထိုင်ဟုတ်ပြီ1 2 3 4 5 6ဟာဟုတ်တယ်ဟာဟုတ်ကောင်းတယ်ဟုတ်တယ်ဟာဘောင်းဆောင်မမဟုတ်တကယ်ပြောက်နေတာကျောင်းရောက်ပဲရှိရဆိုမျက်စိမျက်နှာတွေပြဲကျောင်းရောက်ဆက်လုံးစဉ်းစားတယ်ဘယ်သူပြောင်းမှန်းလည်းမသိဘူးဘယ်လိုလုပ်ပြမလဲဟာဒီရွာမှာပြောက်တာဒါတော့ဒီရွာကသတိသွားပြောမှဖြစ်မှာပေါ့လူပြောက်တိုင်မှဖြစ်မှာပေါ့သတိရတယ်မနဲ့စောစောစီစီကိုင်းသေးလေးညှက်နေတော့ဒဇင်း9ယောက်ကျောင်းရွာဒဇင်း9ယောက်ဒီခါမှလည်းမမြင်ဘူးတန်းစီပြီးဝင်လာတော့မော့ကြည့်ဟာဘာတော့မင်းတို့လူနဲပါလားဟုတ်တယ်သတိလူပြောက်လာတိုင်လားလူပြောက်ဘယ်မှာပြောက်တာကျတို့ကအနောက်ရွာကလာတာအဲသွားမှာရှိရွာဟုတ်ပြီညရွာကမိုးချွတ်တော့ခမရွာထိပ်ကျတို့ကမိုးချွတ်တော့ခမရွာထိပ်ကဇရက်တောင်ချပြားပြီးအိတ်သာ9ယောက်စလုံးညဦးကဟုတ်ပြီမိုးလင်းတော့လူ2ယောက်နှခါပြန်ရတာ6ယောက်ပဲရှိတယ်တယောက်ပြောက်ရောဟာမရွာတော့မင်းမဖြစ်ဘူးတော့ဟဲ့ကောင်လေနေစားမအောင်ကဲမင်းတို့ထိုင်စာနှစ်တောင်ချထိုင်ဒီလိုကောင်းဒီကတော့ခက်ကြဲကြဲဒီလိုနှစ်တောင်ကြားပေါ့ဖြောင်းနေအောင်ထိုင်ဖြောင်းနေအောင်ထိုင်ရွာသားခုနှစ်ယောက်ကဖြောင်းနေအောင်ထိုင်နှစ်တောင်ကြားသူကြီးကဒီဘက်သုံးယောက်ဒီဘက်သုံးယောက်အလဲတယောက်အလဲတယောက်ရှေ့တက်တဲ့လာရက်ပြီးတယောက်စီလိုက်ကြည့်မျက်နှာတွေအကုန်လိုက်ကြည့်ပြီးမှသဘောပေါက်ပြီငါသဘောပေါက်ပြီတဲ့မိုက်တဲ့ကောင်တွေတောသားတွေစာမဖတ်ဘူးလူကြီးတွေဆိုတော့ကိုထည့်ယူမှပြေးမှာပေါ့ကိုယ်ကူထဲမိတော့ဘယ်လိုလုပ်ပြင်မတော့တရားရောက်နေမှာပေါ့အဲ့တော့မင်းတို့အရသလားနောင်လေးပဲမင်းတို့ကဆက်သွားရင်ဒီပြဿနာတဲအောင်မယ်ငါတခါလဲတင်ပေးလိုက်မယ်ငါပညာရှိနဲ့တွေ့လို့မင်းတို့ကံကောင်းတယ်မှာဟုတ်ကဲ့တင်ပေးပါအေးကိုယ်ကူထဲရည်ရလေကြည်ငါ့ကိုအကုန်လုံးဝိုင်းကြည့်တော့တည့်တဲ့တကြီးကသူ့ဟာတယ်နေ3 4 5 6 7 8ဟောတယောက်ပုံနေပြန်မှာလေတယောက်ကပုံနေပြန်မယ်ကောင်းဆောင်လုပ်တဲ့လူကဖြားငေါ့အများလုံးကပိုရှုပ်ကုန်တယ်ရွာလာတော့9ယောက်မနေ့ကဇရက်မှရေတာ6ယောက်ခမားဝိုင်းနေရမှာဘယ်လိုလုပ်ရှိရဖြစ်ပြန်တော့ဟောပြငါလည်းမင်းတို့ရှိရေတာပဲတဲ့အဘာများတော့ဥရဲတဲ့မင်္ဂပါပန်လုနာတိစင်တတိတိမင်္ဂလာနဲ့ဗျကဘာပေါ်မှာရှိတဲ့နိုင်ငံတွေထဲမှာကျွန်တော်တို့လူမျိုးတစ်မျိုးတည်းပဲနှုတ်ဆက်တာနေဝိမျက်နိုင်ငံ10နိုင်ငံလောက်တော့ရောက်ပါတယ်သူများပတ်စံနဲ့နှုတ်ဆက်တဲ့အခါကျွန်တော်တို့ကစက်တည်ရှိလိုက်တာဗျာအဲ့ဒါလေးပြောချင်တာမင်္ဂပါပန်လုနာတိစင်တတိတိမင်္ဂလာဆိုတော့အရှိပေါ့ဗျာအတူကတော့မင်္ဂလာပါပေါ့အတန်းနဲ့ဆက်မဝင်လာတော့မင်္ဂပါပါလုနာတိစင်တတီတိပါဆ ्याम ဆိုရင်စာသင်ရမှာမဟုတ်ဘူးရှည်လုံးတို့အဲ့တော့အတူပေါ့မင်္ဂလာပါမင်္ဂလာပါတဲ့မင်္ဂပါပါမကောင်းမှုကိုပယ်ခြင်းတတ်ခြင်းကြောင့်မင်္ဂလာဖြစ်ပါတယ်ကောင်းမှုကိုသိသိဆောင်ရှောက်ခြင်းကြောင့်မင်္ဂလာဖြစ်ပါတယ်နှစ်ချက်ပါပဲမင်္ဂလာပါပါလေလို့ပြောရင်သားတို့သမီးတို့မကောင်းတာမတွေးနဲ့မကြံနဲ့မလုံနဲ့မပြောနဲ့ကောင်းတာကိုတွေးပါကြံပါပြောပါလှုပ်ပါဆိုတဲ့သဘောပါပဲ
အတန်းနဲ့ဆ iam မဝင်လာတော့တပည့်ကနှုတ်ဆက်တယ်သမီးလေးကဆ iam မမင်္ဂလာပါရှင်သဘောတော့ဆ iam မဟုတ်တာမလုံနဲ့တော့ဆ iam ဟုတ်တာလုံတော့လို့ပြောတာပဲဆ iam ကလည်းတပည့်ပြန်နှုတ်ဆက်တယ်အေးသမီးလေးမင်္ဂလာပါကွယ်အေးညီလည်းမဟုတ်တာမလုံနဲ့ဟုတ်တာလုံရက်ွက်အုတ်ချွေမှုကြီးလက်ဖိတ်ဆိုင်ထိုင်တော့ရွာကနှုတ်ဆက်တာဘောပြိုင်ဖြစ်တာကိုအုတ်ကြီးမင်္ဂလာပါဒီသဘောပါပဲအုတ်ကြီးမဟုတ်တော့မလုံနဲ့တော့ကိုစိုးဝင်ပြောတာမဟုတ်ပါဘူးမန္တလေးကအုတ်ကြီးပြောတာအေးမင်းလည်းမင်္ဂလာပါကွာတဲ့မင်းလည်းမဟုတ်တော့မလုံနဲ့ငါကြားထားတာတွေများလာပဲပါသိရင်ကြည်တာကျွန်တော်တို့ကမဟုတ်တာမလုပ်စစ်ခြင်းဘူးဗျသတိပေးတဲ့လူမျိုးဒါလေးပြောချင်တာကောင်းလိုက်တာပထမဆုံးကျင်းပတဲ့ပွဲပေးတဲ့အများကြီးပဲလမ်းမှာဖြာရှာကြတော့နေတူတယ်နော်ပွဲတဝက်ကျိုးနေဖြာရှာနေကြတယ်ကဲနားထောင်မယ်ပွဲတော့ကျင်းပတာမလွယ်ဘူးတော့မလွယ်ဘူးပွဲတော့ကျင်းပတာငွေကြေးတွေရောချိန်တွေရောလှုပ်အားတွေရောစစ်တပ်တွေရောအများကြီးရင်ရပါလေစီကားလိုက်တာပထမဆုံးကျင်းပတဲ့ပွဲလွန်ခဲ့တဲ့7နှစ်လောက်ကတော့ကျွန်တော်ရဲ့ဥအောင်သိရဲ့မောင်သားချွေရောက်တယ်တဲ့ကျောင်းမှာတော့ဟောခဲ့တယ်ပြောပါလေအခုဒုတိယအချိန်နေဝင်းမြင်ရောက်ပါပြီအခန္ဓာမူသားလေးသမီးလေးလည်းယေရှုတင်နေကောင်းလိုက်တာတောက်သူကျောင်းသားတွေပေါ့နော်ကျောင်းသားတွေဆိုတော့ကျောင်းသားအတန်ကလေးတော့မပြောက်သေးဘူးကလေးတွေဆိုတော့ဒါပေမဲ့ခန္ဓာမှုလို့တော့ကောင်းတယ်ဥနာဆင်မမေတန္တာအဲသူလည်းအတန်သိကောင်းတာပဲဟိုမြေဝကျွန်းပေါ်မှာကျွန်တော်နဲ့ဆရာချေဦးညွန်းလည်းဟောတော့အခန္ဓာမှုကဒီလိုချောချောလေးတွေမဟုတ်ဘူးပြောတာပြောတာမျိုးလုံးကသိမကောင်းဘူးကျွန်တော်ကအခန္ဓာမှုကဥစဉ်လူတွေဥပိယစိတ်လို့ထွက်ထတာ3ရက်ရှိသေးတယ်။လေဘင်းကဇလုတ်ကကျဲ့ဦးလောက်ရှိတယ်။တန်ကလည်းတော်တော်ကောင်းတယ်အတန်ကသူကကရုံးလေးပုတ်ပုတ်ပြီးတော့အင်းကြီးကလည်းဖွေးလို့လေကရုံးကလည်းဖွေးလို့တိုက်ပုံကလည်းဖွေးလို့ဆရာချစ်ကမေးတယ်။ဟာဦးစင်းနဲ့အင်းကြီးကောင်းလှပြီလား။ဟာဦးစင်းမပါဘူးဗျဆရာချစ်ကသူကထွက်ပြီးပါပြီ။အိမ်မှာဟုတ်ပါပြီကဲမှာအင်းကြီးကောင်းလို့ပြောတာ။ဟာကောင်းဆိုသူကလူမထွက်ခင်ကခိုးဝယ်ထားတာလေ။သူကလည်းအကြံနဲ့ဦးစင်းကလည်းစဉ်းကျင်လိုက်တာ။သူကဥပီလေးအဲ့လိုလေးပုတ်ပုတ်ပြီးတော့လက်ညှိုးလေးလှမ်းထိုးတာဆန်ချွတ်နေကျွန်တော်ကအဲ့လိုလေးထိုင်နေလှမ်းကြည့်ပြုံးပြီးတော့မှ၎င်းချေဦးညိုသည်အမဖုန်းကြီးသာမပြောက်သေးဘူးသူက၎င်းချေဦးညိုသည်အဖကမင်းသားကြီးရွှေရန်ညိုနေမိကတော့စည်ရင်ဖြစ်တော်သည်ဆရာချေဦးညိုကဇက်စုံမတ်တက်ရတယ်စက်မိတ်ပါဗျာဦးစင်းလူတွေပျော်သွားတယ်၎င်းချေဦးညို့သည်သာသမီ6ဦးအနှင့်သာကြီးဩရသဖြစ်၍နာမည်ရင်းကားကိုကြောစွာသဘောပါလားဟိဆရာချစ်ကပါပါဖေဟာဧဒါကြောင့်ယနေ့ညဟောပြောမယ်မြမစာပေဟောပြောဝယ်မှာကြွရောက်နာတော်တာဆင်းကြတဲ့ပရိသတ်ကြီးရိုးရိုးသေးသေးကြီးကြီးညိုညိုနဲ့စီကံတကြနာတော်တာဆင်းနိုင်ကြပါစေကုန်သတည်းပရိသတ်ကလည်းရောင်ပြီးလိုက်တာပဲသာလို့ဘောပြောပွဲရချက်ချင်းဗျာတရားပွဲဖြစ်တန်ဃာတို့ရှင်သူများများကတရားချင်းမြင်တော့သတိချသတိချတော့သာဓုခေါ်ရတာပေါ့ဗျာကောင်းလေးစွာကောင်းလေးစွာကောင်းလေးစွာဖျားပေါ့အခုကဥစဉ်လူတွေသတိချတော့သာဓုပဲသိစဉ်းစားမနေဘူးကျွန်တော်လူမျိုးရောရောင်လိုက်တာပဲဗျာသာတော်နဲ့ပါတာပေါ့ပဲနေလိမ့်မလို့ပြောရအောင်လိုက်တာသိတော့မကြသေးဘူး260ရှိသေးတယ်ဒီတစ်ခါရောရအောင်မလိုက်နဲ့လှတော့ဒီတစ်ခါရောရအောင်လိုက်ရင်ပူကြမယ်ဘလောက်ကြမတော့၄သိန်းချေကဘာတသိန်းထကြသွားလိမ့်မယ်ဟုတ်ပါပြီကိုလူရဲ့ကြောက်ကြောက်စရာစစ်စင်ကောင်းလိုက်တယ်လှတော့ဖြတ်ဖြတ်တာသွားတာကျွန်တော်ဇနီးပြောတယ်ဘကားပေါ်ကြတော်နဲ့ကျဟောလို့ရပါမလားတဲ့ဟိုတော့ကအင်မတန်စာညံ့နဲ့မနှင်းကဆယ်ရန်နှစ်ချင်းပေါ့ဂုံလူသုံးပါးတန်နဲ့အောင်တော့လှတော်သားကပြောတယ်ဟာ
Yang berdanya ni mana dalam gunung tu malah apa yang dia kedua orang piakin dengan orang mana dua ayat. Lalu lo jauh dia. Jadi kau ni, no? Tawaroh. Lalu, bobo mama ni biar temain ciri ayat, temain lari ayat no. Siapa sih yang main dua ni no? Di kau nak biar. Lalu lu biar lagi. Durawasi macam dah, lu deh cek mabasi ni, hati no, lalu, siapa sih yang jadi, zaman kiri ayat, zaman kelar ayat, yang hampir nyasi, lupa nyasi ni, tiga potong ni ayat, ni kau ni je, boleh ayat ya, ni ni ada orang lada ni, jika sing, ni kah sing, sebab kah sing, jadi sih ayat tu. Lada naro kalau wimpan itu amat jauh nero shuibu we, awmi webya. Emat dan cerun nengan ya, tamai ma, tenggaya sura nengan doji, nengan do wazipiro mone, inwa, ni pang lize sepeda, tapi kampung alurlo masaya wa, biruri emat dan sesenya kusenya pilih le, hari ayaga, alamen dia jipo. เจริญรอดเช่นนี้อันนี้ในลิซ่าเสบวยวิวซีปีนี่แหละนั่งงานรอบยังสู้ซีจนรู้มันเดลีจนรู้ลากันเลยมันเดลีอาทิตย์กงบังเสร็จเสร็จเสร็จฮารีก็เอาเมียบ้างเมียมาอู้เก่งเมียมาฟังเก่งสุดเลยอายาจีเจริญสิ่งใดจ้าที่เราเนี่ยวูแล้วยังพบว่าวันยาลูเด็กวันตาวันเลยไปกำนาเว่แต่จำยุคเช่นนั้นยี่ ขึ้นมาเองอ่ะแต่ฉันไม่สู้เลยเปล่าอากูรักกับโจวันทุกอย่างพูดอีกบ่ใช่ไหมสักตัวเปล่าเลยช่วยได้ยังไงยี่ล่ะแต่ฉันอ่ะสักจะได้รู้ว่ามาที่จะกูยังทุ่มเปล่าเลยสักจะได้จะบังสาธุเปล่าหนี บุรุษยินดีเสมออาเทียบเชิงดำมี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 
Amashyone di genye khanye sanchevavi sajyadai devam sazupyambi. Come like that. Chava yangi pyodi shwe chato zere. Chava yangi pyodi shwe chato zere. Dayaga lamentiaga divometi sakham vyam yadi. Mosudani tenling yadi. Bayemindu tijali ye. Mosubuline kwingevi. Yeranabo, no song be yadi. Lagao, mosuza go tea you yakevi. Yeranabo. Now soon be ali. Lagao, mosuza go tea you, yakevi. Paya, paro moody. Zada new lo soon be ali. Alando le la jane be. Tikanesi. Alando le la jane be. Tikanesi. Hey. Name me, you English, Pionida. Hey, name me, you Tio Zoka, Popo Kingin, Popo Kingin, and Garu, much of food. Name me, you Tio Zoka, Popo Kingin, Nintiane, Sino, Ne Amo Jodoane, Queen of me. Samara Oshyam Do Ponganga Niyam Chonga Sinem Padalo.
Nayang mian jaro, sin ni piak wa de lu bae. Chan lu mandali hari kong bang se kana u. Along men dia ya sa la da. Set de se miao, chan lu jong phi ya na. Ba ji ro men le the english ne sit phi chan lu shung tai bi tong bong de bong pe la ya, lwe lwe le pe la ya bi. Bagan men le the hari amara pura Jadi manusia bawah sih menu menu aja ya, apa itu nang dok sih deh. Bagaimana teh? Inilah dunia aja jenaruh sih sih, jenaruh bersyukur apa? Tapi tunggu, na pumbi lah ya biar nih. Ali leteh jogali lu korai. Tiwa menu aja leteh, tadi aja cangkun ya laser kuna kuna. Inilah ni tadi aja sih sih jo. Amadir karam masuk bu, jenaruh bersyukur apa? Tapi tumbung zalung bila ya bisro jumpi bila jumpa le amyaji, dalam zare tu pung zare, payah jone, birka jone, yahan jone, dathi jone, dalam zare tu pung zare, dongkalare, dongsandare, sandarare, bahmai jone, mizin dure, tu gongchane, oh, miale je. Mama mimi ada cakap cunya, tanda balai aw, degai ya uang bisro cunta mula berpisah balai, sembilan le cum pisah balai, bahcun le soye, tanda balai cuma be, sama siap juga be, siapa pihak siapa mungkin babi, jenaruh pihnya macilu, mayalu, tanah ini leyan ini bingasan ini bongce leyan ini labi bongce be. Tak bi, kai bi, tengyurai jangan sana masih rau gu ni pinyane, tak pan pinyane, pinya apa tengyurai, jombiu ni ada di bawah ni, jenaruh ni aje jenaruh kaya mah, tapi mungkin jenaruh tengah sahaja bawa bi, tapi yang di luar aku labi hawa ni tu, taruh tu miru tu tu pin lumeri aku hawa ni tu, lewat sahaja aku biar luar ni, jenaruh kasih mah biar luar bi. Mereka lumiu apa? Bawa mereka jangan lupa pergi le. Amuika memang masih ulang lumiu bersih. Lumiu kalau hilir, makamu lewa macam cakap le. Orang bah, makamu lewa macam cakap zaman lu biar. Makamu lego makannya lumiu jangan lupa national identity. Jangan lupa amuika zari ubri lekanaga balai lu biar. Jangan lupa alam mereka lumiu apa? Jenama mereka jauh tu, hoo, mereka ini mungkin mereka, pernah dalam sisi yang kongkong sini, lupa sisi yang mahuk itu tu, ni wajan tu, sebagai naja si bisura, khatali tu boleh ni teh, berhidup di gaul, jauh mereka berhidup di awal zaman, dana tu dosa, kama wasaradila tu do, ekorni coba, orang taro ni butuh mereka taro nanu. Ngasih ngaruh sebab ini najat tu ni lih ni Amerika zat yang lu dah cek he ya, bermam ti ciri tambuh ti lagi. Behi beri sahaja dulu, canggih wihara pun doh canggih ni macam cik cara si asyik ni tu vali macam si doh ini. Emudan tangan ni kau yang a, emudan tangan ni uzeng a, tengah aku lih, nak sempat cek, omong cimang senjen tu, omong ni tu lagi, eri si tu dah. Behita do titi gawu do tung gawu kacara hari jual papale tung gawu tung palo palle kacara bo lara doai kong kong kacara punjang wa si cula behi mega do mojo miapi lai do ti yosana tung yosana kacara biang yo awegi ti yosana se main cha main tung se palle shuibu palle kacara tak kaya nung kacara Dana ya daro dara danga, nanti cuaca ka jaya. Dina ya daro dara danga, bima bunga sega jaya. Bau na ta doni budo, bau na ya daro dara tamia jaro. Ni bunga dong jaya dale. Jenaruh buang bima mia tepi leje. Ari sandamu. Tule wewe jaya lah si dia tayu le ada garu nyeda be, nyeda ta do anando. Jadi darat ada, adanya ananda sejauh laga jahre.
ကျွန်တော်ယုံနေယုံကြည်ခဲ့ကြတယ်မေတ္တာအဖြင့်အချင်းချင်းသိသိဆောင်ရှောက်မေတ္တာအဖြင့်ချစ်ချင်းအဖြင့်ကျွန်တော်တို့အဒေါသအဖြင့်ကျွန်တော်တို့ဖွဲ့စီဟာအေးအေးချမ်းချမ်းနေခဲ့ကြတယ်လူမျိုးဖြစ်ပါတယ်မနေ့တည်းကဆရာမပြောတဲ့တော့လူလူကောင်းဆောင်တဲ့ကျွန်တော်တွေ့တဲ့အခါမှာပထမဆုံးမေးတဲ့သူကမိကွန်းတစ်ခုကျမတို့လူမျိုးသိဆဲတယ်ဆိုတဲ့သူမသိရှာဘူးထင်တယ် Facebook တော့ကြည့်ကိုကောင်းနေပွားတော့ကျမတို့လူမျိုးသိဆဲတာပဲဆိုကျမသိတယ်တဲ့ဆဲတယ်ဆိုတာကျမတို့ဘိုးဘွားတွေဆဲတယ်လေတဲ့ဘလို့ပလောင်းဆဲတာပေါ့သူပြောချင်တာကျွန်တော်တို့အဘကြီးတွေလက်ကြီးတို့ပါပဲကောင်းကိုဆဲပြီးတော့မှခိုင်းနေဆဲပြီးတော့မှပြောတယ်ဆဲပြီးတော့မှဟိုသူဆဲရကိုခိုင်းနေလို့ကျွန်တော်တို့ကစတယ်ဂျင်းနေကမပါဘူးချစ်ချင်းအပြင်ဆဲတာအခုကျွန်တော်တို့ကပြောပြတယ်အမကြီးလို့အခုကတော့အဲ
ဘယ်မှာတူလို့ဆဲတယ်အယံမတူလို့ဆဲတယ်လူမတူလို့ဆဲတယ်အုပ်စုမတူလို့ဆဲတယ်ပြည့်ပြည့်နဲ့နဲ့ဆဲတယ်ဘာဖြစ်လို့ဆဲသလဲတဲ့ကျောင်းဆန်းစစ်ကြီးကသကားပြောတာလဲမလွယ်တော့မလွယ်ဘူးကြားမီးပြေးကင်လိုက်ရှင်လေသူကရေစုံရေပြတ်သိမ့်မေးတာဆရာမခင်ခင်သူ့မိမထမင်းစားတော့တနားကြီးကျော်သူမေးခွန်းနေမေးတယ်ဖြေရတယ်သူ ดูรู้กองสังว่าดูรู้อตันนี่ตึกจ้าขึ้นมาเว้ยเราเปลี่ยนไปเลยอ่ะมากาเวจอินกาเวจเอาท์อังกฤษภาษาฉิบาเลยอ่ะมันจะจ้าไปสักกะเล็กๆน้อยเนี่ยอ่ำไม่แท้တော့ไอ้สักกะถั่วตาอ่ำไม่ပါเว้ยเราก็นิติเวปิรุนิติเวสีมันไม่ได้ธรรมนิติก็เราอวิสงบ่ ကျွန်တော်ခလေးတွေကြီးပြင်းရတဲ့ဘဝတွေဟာအခင်းချင်းမကောင်းအမှိုက်တွေထည့်ခံရတဲ့ပတ်ဝန်းကျင်နဲ့နှင်း90လောက်နေခဲ့ရတယ်ခလေးတွေကျွန်တော်စွကြီးချက်ချင်းကြီးလိမ်မာစေခြင်းလို့မရနိုင်ဘူးဒီလိုပေါ်တွေကျင်းပရမှာပေါ့စာကြီးလိုက်ကြီးတွေလဲထူထောင်ကြရမှာပေါ့ရက်ဆိုင်မရောက်ဘီယာဆိုင်မရောက်မူးရစေဝါစီမရောက်တဲ့ခလေးတွေခြေောက်တွေစာကြီးလိုက်ကိုရောက်အောင်ကျွန်တော်တို့လူကြီးတွေကတာဝန်ယူကြရ
มาเจอกูพี่ว่าบางชอบตั้งไว้สิเดี๋ยวจะรู้ไหนไงลีตั้งว่าจำไว้ไม่เอาไปมาเจอกูแต่เพียงนั้นตั้งไว้จำมาได้เลยในวันนี้มาเทเน่ไอ้นั้นตั้งไว้ละสาวนี่นะเดี๋ยวรู้ไหมว่าโดนตาจังตื่นชาติเยอะเลยไม่รู้ตื่นเลยต้องมาเจอกูอีว่าจะเช็ดยันพี่จะเช็ดเช็ดไม่ใหญ่กูอีว่าไม่พยายามว่าจะดีเว้ยเลยพยายามว่าอวยรู้ดีเลยไอ้โดนตาตื่นชาติเกลี้ยงใหญ่เลยชิสยาเลยก้าวมาเย่เนาะ ไปรู้เบี้ยวมาไม่ดีจันโอมันเดลิมาดูเดียวกับบาสกาสามเลยจันโอว่าหูน่ามาแล้วพี่จันทายเนี่ยดูเดียวเท่ากับบาสกาเกิดใช่บาสกาสร้างจีไรนายจีไรเจ้าเข้าไรแล้วก็เล็กเข้าไรร่างจีไรบาสกาเลยมาลาวตัวขนาดนี้เราท้าโอเลยผมว่าดูองค์กว่าเลยถ้าดูเดียวเท่าผมว่าดูองค์สุดเป็นเลยมาเลยจันโอว่าอะไรเนี่ยดูแล้วก็อันนั้นแล้วกันนี่ตัวแล้วก็มีเลยใช้อยู่ดูเบี้ยวอะไรต้องซื้อว่า ผมว่าดูบางง่ายๆเดียวเนี่ยผมว่าดูบางเนี่ยผมว่าดูบางเนี่ยดูว่าเบี้ยวเนี่ยดูก็ดูพี่ชายผมพี่กูเนี่ยวิยิ่งยิ่งเนี่ยยิ่งยิ่งยิ่งเลยยิ่ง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 เขาเด็กโอ้โหมาดีแต่เงี้ยต้องเอาชีวิตเลยแต่เงี้ยต้องเอาชีวิตเดี๋ยวก็มองไว้เนี่ยเดี๋ยวก็มองพิจารณ์เดี๋ยวก็มองเอาเนี่ย ยังไปสู้เรื่องเนี่ยจีนอะไรไหลบริยัยไหลโอ้หน้าบ้านเราไหนเดี๋ยวเรื่องกระสานเรื่องไปวิจุลุคลีตัวเนี่ยจีนเรามองว่าเงาเชื่อมยังพี่ยาซาเปลินบอกยับมองพี่อาสุดเลยเสียรอยพี่น่าจะยังหัวจะอยากคุมยังหังกิสานเนี่ยตัวเรามาวิบัตินาดูระกันท่าดูระสัตว์เนี่ยพี่จีนเรามูระปองนั่นเป็นเงินเดียวกันเรามองเอาเนี่ย บางคนยี่สิบยันตั้งงูมาทุบไปปัทมันตะกุ้นเนี่ยช่วยล้างเป้าของงานลูกจอมเอ๋มุสุมาพยักเตะในสยามเองบางคนยันนาช่วยมุ้งมุ้งมีอายุอ่อนปรัดดีรอดจะสวยว่าตั้งดีรอดจะมีว่าอะไรเสียเอางาลงได้เยอะๆพูดจะเชื่อเชื่อเนี่ยดูแล้วดูแล้วดูแล้วอยากใครช่วยอยากใครจริงจัง
ကျိုးရပြောကြစို့ဘိုးတော်ဥဝိုင်းကနိုင်ရထီးပြီးလူယူမယ်ကျန်တဲ့မသင်္ကာဘောရနိုင်ငံတော်တွင်လိုက်ရှာပြီးတွေ့ရင်ချက်ချင်းဖန်ခဲ့စို့တော့ဟိုးရွာစုံမှာဖို့ထိုးနေတယ်ပထမဆရာအောင်တွေ့လက်ပြန်ကြည့်တော့မှာတော့ဆရာအောင်ကဘာဖြစ်လို့တော့မသင်္ကာဘောရတွေ့နေပြီနိုင်ရထီးပြီးလူယူမယ်ကျန်နေပြီ တော်ဥတည်ပြီးပြီဆိုတော့ဖြီးဖျားရရတဲ့ချက်ချင်းဖန်ခဲ့တငယ်ချင်းသောပါသောမလို့ချင်းဖန်ခဲ့အဲ့တော့ချက်ချင်းပါပဲအနာကပရဝိတ်တဆူယူတဲ့ကံကူဇာနဲ့ဝါလုံးကြီးမင်းတို့ရှင်ဘုရင်ငါတငယ်ချင်းဒါလေးပြေးလိုက်ဖြက်လို့ပြက်ရင်ငါလာခဲ့ပါမယ်မဖမ်းရပါဘူးပရသေတဆွေဝသံသေးတပြေဝမရနဲ့ရေစရန်တန်ကိုမထိုးပဲထွက်ရလမ်းမဟုတ်ငါလုံနေတာမင်းရှင်ဘုရင်ပိုင်တဲ့ရွှေကရှိမှာပေါ့တ
မရဘူးဖမ်းမယ်လို့တော့ပရပိုက်ပြေးရှင်ဘင်းကဖြက်မာလိုက်တဲ့အတိုင်းပါပဲဒီဝါလုံးကတစ်လုံးဖြစ်တော့နှလုံးပေါ်နှလုံးဖြစ်တော့လေးလုံးပေါ်လေးလုံးဖြစ်တော့ရှစ်လုံးတစ်ထောင်ဖြစ်တော့နှစ်ထောင်တကယ်ကြီးဖြစ်တော့နှစ်ကလေးဝါလုံးတွေဝါလုံးတွေရှင်ဘင်းကဖြက်လို့မနိုင်တော့ဘူးပထမဆရာအောင်ရဲ့ဝါလုံးတွေနိုင်ကျမ်းပြင်မှာလဲဝါလုံးနန်းတိုင်ဒီမှာလဲဝါလုံးနန်းမျက်နှာကျတော်ဒီမှာလဲဝါလုံးရှင်ပြင်းဝက်လဲတော်ဒီလဲဝါလုံးမကြည်နဲ့တိုင်းတစ်ခါဖြစ်လာရင်ဝေါကနဲ့တစ်ခါကြနှစ်ဆဒီသချင်းကလဲချက်မောင်ရင်ပဲဆိုပါလေသိကောင်းတဲ့သချင်းပေါ့နိုင်ငံကြီးတီးပါပဲအင်္ဂလိပ်ကဒီတပြားထွက်လာတော့ချက်ချင်းမဲ့တပြားတွေလိုက်သိမ်းတယ်ဘာဖြစ်လို့တော့သချင်းနာမည်ကဘိုးဘိုးအောင်မင်းတို့ကငါတို့တင်ထားတဲ့ခေါင်းဆောင်သခင်လူငယ်တွေကိုတယောက်ဖမ်းရင်ငါတို့ကနှစ်ယောက်တင်မယ်မင်းတို့နှစ်ယောက်ဖမ်းသလားနေချက်တို့က၄ယောက်ရှိတယ်တို့အစင်းစင်း၄ယောက်ဖမ်းရင်၈ယောက်ရှိတယ်၈ယောက်ဖမ်းရင်16ယောက်ရှိတယ်တို့ကနဆတူးတဲ့လူမျိုးဘိုးဘိုးအောင်ရဲ့ပညာဉာဏ်ကြီးနဲ့နဆတူးခဲ့တဲ့ထူးဆန်းတဲ့လူမျိုးလို့ဒီသချင်းကိုဖြစ်မောင်ရင်ကဆိုတယ်ဒီစားပြအင်္ဂလိပ်ကအတင်းလိုက်သိမ်းတာပဲသားတို့သမီးတို့ကြားဖို့မှာမဟုတ်ဘူးချမောင်ရဆူတာလေးပေါ့သက်ရန်ကိုမဆူထားနဲ့ထင်ရှားအောင်မြင်ရပြီငါကြီးပြပါတဲ့ဝါတလုံးကိုသာတီးမင်းပြက်အောင်ဖြစ်နိုင်ရင်ငါကိုနိုင်လိမ့်မည်အိုးသက်ရန်ကိုမဆူထားနဲ့တော့ထင်ရှားအောင်မြင်ရပြီငါကြီးပြပါတဲ့ဝတ်တလုံးဟူသာတီးမင်းပြက်အောင်ဖြစ်နိုင်ရင်ငါကိုနိုင်လိမ့်မည်ပထမဂုံရောင်ဘူးအောင်ကဤကဲ့သို့လျင်စွာပညာပြသည်ထိဘယင်မဟာသည်သူကိုယ်တိုင်းထင်လင်းအတင်းဖြစ်လိုက်တာကအစကဝတ်တလုံးကနှလုံးဖြစ်လာသည်နှလုံးဖြစ်ပြန်တော့လေးလုံးပေါ်ခဲ့ပြီနစာတူရာဟာလေးကျွန်တော်တို့ဗမာတကူပါခမရနစာတူရာဟာလေးကျွန်တော်တို့ဗမာတကူပါခမရအလွန်ထူးဆန်းတဲ့စွမ်းဉာဏ်ကြီးဘိုးဘိုးအောင်ပါရမီသခင်ကအဲ့ဒီချင်းကအခုပြောင်းသွားပြီလေ။နစာတူရာဟာလေးကျွန်တော်တို့ဗမာတကူပါခမရမဟုတ်တော့ဘူး။နဖွဲကွဲရာဟာလေးကျွန်တော်တို့ဗမာတကူပါခမရအလွန်ထူးဆန်းတဲ့စွမ်းဉာဏ်ကြီး။သိထူးဆန်းတာပဲမတည့်လိုက်တာဗျာ။ကျွန်တော်တို့အိမ်မေးမှာလူသမီးနှစ်ယောက်ရှိတယ်၂ယောက်ထဲအသက်က80ကျော်ပြီသွားလို့မရှိတော့ဘူးတိတ်နဲ့၂ယောက်ထဲနေတာပါတီကနှစ်ဖက်ဝင်ထားတယ်မိန်းမကအစိမ်းယောက်ျားကအနေမိန်းမကလည်းစိမ့်လိုက်တာညာစိမ့်တယ်ဘူးစိမ့်မယ်အင်ကြီးကအစိမ်းဟောက်ဒီမဖလာကအစိမ်းအုတ်ထုတ်ကအစိမ်းဟောက်ဒီမှာချင်းသေးကပြူးလို့ရင်ဘက်ကရေးထားတဲ့ပြီးခိုင်ဖြိုးတဲ့အံဝလေးကောင်းလိုက်တာလင်းကအနေစားလိုက်ကုန်ကြတော့NLD တဲ့အုတ်ထုတ်ကအနေအောင်မလေးခွတ်တောင်းလေးနဲ့ကျေပြူနဲ့သူကလည်း
ဖလိမာဖလာအနည်းလင်မယားနှစ်ယောက်စကားမပြောဘူးကျွန်တော်တို့ကသွားလေတော့သွားလေလို့ရှိရင်ဘွားတို့ကလက်ဖက်တို့မုံလေးတို့ဘာလို့ချကျွေးရင်ကျွန်တော်ကစားဒါမဲ့လင်မယားနှစ်ယောက်နာမကတ်နိုင်ဘူးနာမလို့ကြည့်လိုက်မိမလည်းဒီအင်ဂျင်နဲ့ဒီအစိမ်းယောက်ျားကလည်းဒီအနည်းဒီအုတ်ထုတ်မချွတ်ဘူးမချွတ်တော့ကိုယ်ကလည်းစားခြင်းသောက်ခြင်းကိုလိုပါပဲကျွန်တော်သွားလေတော့ကျွေးတယ်ကျွေးတယ်ခင်ဗျားတို့လည်းရေးလေးမိုးလေးချိုးကြအောင်ဘောင်းလို့လည်းမချိုးဘူးတဲ့မင်းအေးဆေးစားတယ်မချိုးနိုင်ပုံပုံကဟောဘာဖြစ်လို့တော့ဘွားတော်ကပြောတယ်ဟေးအပြင်မှာရုပ်ောက်ပွက်ပြီးတာ၃နှစ်မကလို့၄နှစ်ဖြစ်ဖြစ်အပြင်မှာဘာဥပဒေရှိရှိငါတို့အိမ်ထဲမှာတို့လည်းမရကိုယ်ဥပဒေနဲ့ကိုယ်သွားနေတာဟာပြောစမ်းပါဦးဘယ်လိုဥပဒေတော့ငါတို့နေမရအိမ်ကြီးစချွတ်တယ်လို့အရှုံးနေအေးခင်ဗျားတို့ရေမချိုးတာချိုးဦးတယ်ဘယ်လုံးဝလဲမချိုးတာရွေးကောက်ွက်လဲမချိုးတာကြောက်เสียကောင်းအောင်ဗျာအဲ့ဒါနဲ့အနီဘိုးတော်အဲ့နလီဘိုးတော်ပြောရတယ်ဘိုးတော်ခင်ဗျားနိုင်ပြီမဟုတ်လားဗျာနိုင်တဲ့ပါတီရသဘောထားကြီးမှာပေါ့ခင်ဗျားစချွတ်လိုက်ပါကျွန်တော်တော့ငောက်ခံရတယ်ဟဲ့ကနိုင်လို့ကိုမချွတ်တာမောင်းတယ်သူကလည်းနိုင်လို့မချွတ်တာလေဟမ်ဟုတ်ကဲ့မချွတ်တာလေတကားမပြောတော့ခင်ဗျားတို့ဘယ်လိုထမင်းစားကြတယ်အားလွယ်လွယ်လေးတွေမိမဝတ္တရားချက်ပြပြီးပြင်းစင်ပြီးတော့ပြေခိုင်ဖြူကတောက်တောက်တောက်လို့သုံးချက်ခောက်အဲ့တော့ခေါင်းကလှမ်းကြည့်တယ်ဘာလဲတဲ့သမဲလာစားလှဲ့အဲ့တော့ခုတန်းကလာစားတော့ဗျာလင်သားပဲဗျာကိုဇနီးလည်းအတူတူစားကျင်တာပေါ့လက်ကလေးစေးမင်းရောစားဘူးမစားဘူးတဲ့ဘယ်နဲ့လို့ရှိတိုးမတော့ပြဿနာမတည့်ဘူးနှစ်ဖွဲ့ကွင်းတာဟာလေးကျွန်တော်လူဗမာတကူပါခမယာမရဘူးသနာစရာသိကောင်းတယ်ဘုရုသနာတော့ခလေးတွေသနာတာလူကြီးတွေရံဖြစ်ကောင်းတော့လွတ်လာရရတာ290ခဏိတိရံဖြစ်တော့အဲရံဖြစ်ကောင်းလို့ဟိုမှာသွားရှင်းတယ်ဖြစ်တော့မယ်ဒီမှာဖြစ်တော့မယ်ရံဖြစ်တာပျော်တယ်နဲ့တူတယ်290ရှိပြီလွတ်လာရရတာ290 290သလုံးရံဖြစ်တာကဘာမှကျွန်တော်တို့ပဲမဟုတ်တဲ့နေရာကျပထမရတယ်စဉ်းစားကြည့်အဲ့ဒီ290မှာအစိုးရဒီကနေ့အန်တက်လာတဲ့ NL အစိုးရအထိ71ဖွဲ့ရှိပြီတက်တဲ့ဖွဲ့အစိုးရအထွတ်တိုးခေါ်တာပေါ့ဒါကြောင့်အာမိုးတို့ဩဘာတို့မဖြန်းသေးတော့ဩဘာများဖြန်းလိုက်ရင်အိုးအပင်သန်တို့ဘာများဖြန်းလိုက်ရင်တက်လာမလားမသိဘူးအစိုးရလုပ်ချင်တဲ့လူတွေကလည်းမစိုးမချွတ်သေးဘူးအဟောင်းတွေကလည်းမချွတ်သေးဘူးရစ်တီရစ်တီနဲ့ဘောင်းမီတောင်ပါသေးဗျာဘောင်းမီကလည်းပါဟိုအစိုးရဖြစ်နေတဲ့အမေဦးလည်းရှိတူလို့မရဘူးနောက်ကထမင်းစားနင်းထားအဲ့တော့ကျွန်တော်တိုင်းပြည်ဘာသူဆန်းလဲရတနာဘုံနောက်ဆုံးပြည်ရသည်၎င်းမုတ်ဆူစကူထီယိုရိုက်ခဲ့ပြီနောက်တော့ကျွန်ဖြစ်တယ်အဲ့ဒါကြောင့်အလောင်းမင်းတရားကြီးဟိုက်နာဖြတ်သွားတိုင်းသူ့ရုပ်ထုနှစ်ထုရုပ်ထုနှစ်ဆူရှိပါတယ်ဟိုက်ထိတ်မှတခုဟိုးထိတ်မှတခုနေဝင်းမြင်လှဲ့မကြည့်အာနာလို့အလောင်းမင်းတရားကြီးလည်းအာနာဖို့ကောင်းနေပြီတိုင်းပြည်ဝစီပြည်ရကစူးစီးပြည်တဲ့ကျေးဇူးရှင်ကြီးအိုးအလောင်းမင်းတရားကြီးတဲ့ကိုချစ်ဆရာပြောတာပြောအောင်ပဲဟာဒီကာဝန်ထိတ်မှာရုပ်ထုကြီးကောင်းလိုက်တဲ့ရုပ်ထုကိုချစ်ဆရာနဲ့ဟောပြောပဲဟိုပဲခင်ဦးသွားတော့ကိုချစ်ဆရာကအလောင်းမင်းတရားကြီးရုပ်ထုအော်မတိပါဘူးငါဈေးကောင်းမှတ်လို့တယ်ဟုတ်တယ်ဗျာနေရာလေးတော့ရွှေဘွားပုံကောင်များကောင်းကောင်းမွန်မွန်တနေရာတော့ထားပေးကြပါကျေးဇူးရှင်ကြီးကိုချစ်ဆရာကလူရှင်တော်ဆိုတော့ငါဈေးကောင်းမှတ်လို့ပါတယ်ကျစ်စီရှိရှိဟိုဘက်ကအယူကတော့ကောင်းလိုက်တာနော်ပြောချင်တာကကျွန်တော်တို့မှာကျေးဇူးရှင်တွေရှိတယ်ထေရဝါဒသာသနာတော်အုံမြင့်ချပေးကြတဲ့အနုထာမင်းမြတ်လို့ပုဂ္ဂိုလ်ပြည်သူတွေရဲ့မျက်ရည်လဝဲလက်ကတုတ်လက်ရလက်ကအဝတ်တန်းစာငါပေးရလိမ့်မယ်ဆိုတဲ့မင်းကောင်းကြံစစ်သားတို့ပုဂ္ဂိုလ်ဟိုင်းနာကကောင်းမှုတော်ဒါရက်က
Talon Mendiaji. Neither do you go Tida, and neither do you go Oda, all the do go Boba Gukang, not down you read, and Mingam Mimia, come like that. Talon Mendiaji, the Poco. Nanga don't want to have you on Chigger, who? But you know, Jotin out had a Poco. Then he was he be like a lizard, said, boy, chung in on look at it, General Ruiz, Jesus Shin. Long Mendiaji, the Poco. Then you go to ring up, no ring up, get in, get it. A music on the people, young son, move you there, then chip, you chip, poop, me, I am. Pigong Jesus, General Ru, Angu Yame, Aka Kalaba. English, a gabong chile, Ogu was a retreat. Mama Tama, your name, Jesus, Shinne, Ogu was a retreat me, Emadang Yetiwa, Dajam General Ruga. Kerana lumer itu, di sana bukan ni pihon, lomdar itu cepiam eh, wajah siwi dari lepas ini. Jangan lupa, ini cajan ni kerja lupa si, ini be, jangan lupa miba miara, ini be, tu le, amiga mula nana ni yang jilis loh, panama bah, si bubu mie bubu teh bubu bodoaro, jamar dah ye le, wabigali ni kampi lo. Kau ini, kerana kali lainnya, biji ini. Hingga mulu bau daye, dua hari ini sih bapa tanya dekai, tanya dekai ni, amiru ni dah bater. Ya kan dia pinjam mah ini daye. Mereka kali ni cedek, cuma mah nada daye, tapi uga jima ini daye. Menurut mereka wajah kula surai, mereka dah bater. Amigo, Jiduna, Yangoma, where Jido, Masahu, Amiga. You are Tigger, Mamia, Mona Gaurama, Magamane, Amigalu Salim. Do you agree? Come in Jerry, Jerry Tudor, Ago Miare, Minu Muga, Taki, Jarriga, Miare, Gongin, Gingerly, Namanita Bongo. Now you are got, then Mabian Vias is dying, meaning going, you are Puno. ง่าอเมริกาจะยังง่าเล่นได้ก็เลยว่าจะยังตุลุน่าง่าในวิทยาศาสตร์มิโนยูวิโรทิมมิโนมาลุกเลยปานได้อเมริกาจีนแนชชั่นแนลไอเดนติตี้ที่มีรูปแบบสัตว์ที่อุบลีเล็กน่ะยังต่างกันส่วนนั้นนะมันเนี่ยคือลันเดชั่วจะทำให้สุขเกวีอุปเพระตุ้มยาเยี่ยงสิ่งยีพีระเลยอาสา แต่สองสามวันมาพบบ่าวได้เจ้ามีสาวชิวมาพบบ่าวท่าทางยิ่งเนี่ยแต่เจ้าหนูรู้มีบ่าวบัวหรือฮะที่รู้ยิ่งยิ่งจริงจริงนี่ก็จะละเนี่ยจะรู้มีโอ้ก็เลยที่เนี่ยอย่างท่านี้เจ้าหนูรู้สนิมเอาหนังอ่ะนั่งงานยิ่งรู้เปลี่ยนนั่งงานนั่งงานยิ่งก็ยิ่งที่สาวมาลูกเจ้าหนูยิ่งชิวไปเลยแต่นั่งงานนั่งเลยเจ้าหนูเนี่ยก็ดูรู้เพี้ยเจ้าหนูดูนั่งงานนั่งงานยิ่งก็พบไปเลย จันทร์รู้ละนั่นลงได้เลยพยายามเจวิดาเลยเสาร์พยายามชี้กับไม่เนี่ยโลกาธาสุริยะญาติธาสุริยะบุตรธาสุริยะสุริยะต้องพาพี่ตัวโลกาธาสุริยะโลกาต้องจูงอาสิ่งสังกรมุเมะสุริยะนี่ก็รู้เลยจูงอากูรังอะไรต้องเป็นอยู่พี่อะไรเมะมหาบริญญาณโดยงานเลี้ยงอะไรเมะ ลีอาจจะชิกว่าจะต้องปารมีรอสุสุงาพิจิงเอวีเดบ่าวมาช้าบ่าวอัตุรูปิ้นซ่ามหาบริสากาสุญญิมยาสังปารมีรอเสวะอภิยาตงเสพิจเจเบบ่าวยาวยาวเด็กชันเด็กเปี่ยมขันนับสูงเนื้อธรรมะก็รู้เรื่องเนื้อชื่อสุอดีตชันเนี่ยเจอมหา อปราชิตาช่วยเป็นเรื่องปวดท้องวงอัดเสร็จเลยละอย่างว่าบทตาข้อจูเป็นเรื่องนี้อย่างเจ็ดเดียวสี่เดอะไรเป็นเรื่องประมาทเอาไว้เพื่อคุยสันโดมุยพยายามไม่ใช่ทำอย่างงามมาถ้าเราบูเดอาลูที่วิดาบะเดี๋ยวเนี่ยนั่นเลยสิ่งนู้นไปเลยจ้ะมุดเอาอย่างพยายามมาสิ้นสิ้นอีกกรรมพิยาเดี๋ยวนับเสียบบ่อยวันที่วิดาบุรีนับเยอะ สิ่งที่เราต้องทำเนี่ยมันนักดีบริโนลาลูที่จะได้ไหมพยายามทำเพียงมาพิจารณาหน่อยลาโด
ဘေးကြီးတာတွေကြုံမှာပေါ့ဗျာဂုံချောတာတွေရှိမှာပေါ့ဗျာတစုလက်ဆောင်ပြေးပြီးတင်းသွင်းတာတွေရှိမှာပေါ့စီယုံတာတွေရှိမှာပေါ့တရင်အမှားတွေချက်လက်အမှားတွေနှလုံးသားတွေထဲ့ပေးတာတွေကြုံမှာမှာပေါ့အနောက်ရှေ့အမောင့်ဘယောဂဆိုတာဘယန်းတော်မှမလွတ်ဘူးတော့ဒါကြောင့်ဆရာမဆက်စပ်ကပြောတယ်အကြောင်းဟုတ်သည်မဟုတ်သည်ကိုတမဟုတ်ချင်းသိ၍ထိုသည်ချင်း၌ဝေဖန်ပိုင်းစစ်နိုင်တဲ့ဉာဏ်ရည်သိရည်ရှိတဲ့ဒါလေးကိုပြောချင်တာထားလိုက်တော့စစ်တီတော့အသိဉာဏ်နဲ့လာလွတ်လိုက်တာမာနစစ်တီတယောက်တယောက်မှာလက်ယုံတစ်ထောင်ပါတော့တနက်ကအလက်တစ်ထောင်ဘယ်လိုပြစ်လဲတော့မသိဘူးနည်းတာပေါ့စစ်တီတော့မနက်ကအမတန်ခေါင်နဲ့အတွေးခေါ်နဲ့လာလာဗျဖရာတော့တနက်နဲ့ပြင်ကြောက်မယ်ထင်တာလက်နဲ့ရှိရင်နိုင်ပြီထင်တာဟုတ်တော်ဆိုးတာပဲမနက်ကိုပြောတာလက်နဲ့ရှိနေဖရာကိုနိုင်ပြီဟောဒီပလင်ငါယူလို့ရပြီထင်တာမေးရလိမ့်မတော်ဘာဆိုင်လို့တော့ပြောင်းနာကိမေခလာစင်ရဏစီလို့ပြောင်းမတည်မေခလာစင်ရဏစီလို့မနမေအာမန်တင်ငါဝတဝရိနှစ်ပြေကလာစစ်ချီကရန်တွေမူလို့စစ်ချီကရန်တွေမူလို့ဖယားကိုရှင်တုပလင်လူပြန်တာတဲ့ဖယားတောင်ရှင်တုပလင်လူတာအဲ့ပလင်ကတော်တော်ကောင်းပုံရတယ်ဒီပလင်လူနေတာပဲတဲ့အခုလည်းလူပြတော့မဲအင်္ဂလိပ်မှာလားအောင်တော်မူသဗျာနန္ဒောပဏ္ဏတကအောင်တော်မူတဲ့ဘကပြမအောင်တော်မူတဲ့အာလဘကဘလူအောင်တော်မူတဲ့စိန်သာမာနဝိကာအောင်တော်မူတဲ့စိန်သာဆိုတော့မကြည့်ပင်အောက်နေတဲ့ဒီဒိဋ္ဌိမကအင်မတန်လှအင်မတန်လှတော့ဒိဋ္ဌိတကယ်တော့နေကလေးဘုရားရှင်သာသနာတော်ကြီးကကိုမျိုးရှင်တိုင်းကိုမျိုးတရှိန်ချင်းဝင်းပါရှင်တိုင်းဝင်းပါလာတဲ့အခါအနောက်ရှက်ပေးလာတော့သူတို့လက်လာပါနဲတော့ဘုရားသိခါကြဖို့လိုပြီဆိုပြီးတော့စိန်စမာနဝိကလာတစိုးလက်ဆောင်ပေးတရားဟောနေတဲ့လူပုံအလယ်မှာကိုဝင်ကိုပြရှင်ကြီးဂေါရမနဲ့ရတဲ့လေဟောရတာတော့ကြက်တည်မရှိဘူးချားလိုက်တော့ပိဿဘုံပုံလည်းမှာဗိုက်ပုတ်ပြတရားတွေဟောမနေနဲ့တော့တဲ့ဒီကိစ္စဘယ်လိုလုပ်မလို့လဲဘုရားရှင်ကတခွန်းနဲ့တခွန်းနဲ့တခွန်းနဲ့မိန်တော်မူတယ်နေဝမင်းကကြည်ညိုလိုက်တာစိန်သာမာနဝိကာဒီကိစ္စကမင်းနဲ့ငါနဲ့နှစ်ယောက်ပဲသိတယ်တဲ့ဘုရားရှင်ကဒါလေးပဲမိန်တာဒီကိစ္စမင်းနဲ့ငါနဲ့နှစ်ယောက်ပဲသိတယ်ချစ်သောသဗ္ဗေချစ်မြတ်နိုးသူများချစ်သောလှတော်မှဆွေမျိုးသားချင်းများစဉ်းစားကြည့်ဘုရားရှင်ဒါလေးပဲမိန်တယ်မင်းရောငါရောမကောင်းတာကိုလုပ်ရင်မကောင်းတာလုပ်တဲ့လူကသိပြီးသားပဲကောင်းတာလုပ်ရင်ကောင်းတာလုပ်တဲ့သူကပြီးပြီးသားပဲမင်းသိဆုံးပဲတဲ့မင်းပါလုပ်လာသလဲလို့မိတ်တာသိကောင်းပါပဲနောက်ဆက်ရှိတယ်နောက်ဆက်ရှိတယ်ဟာနောက်ဆုံးဘကပြမှာအောင်တော်မူတော့နိုင်ငံရေးလို့ပြောရင် ideology ပေါ့ဗျာကန့်လန့်တိုက်တဲ့နေ့ဘေးပြောတဲ့နေ့သိခါကြရကြကြောင်ပြောတဲ့နေ့ဘကပြမှာကလည်းဖယားရှင်ကိုဟောသမျှအနိစ္စမမြဲဘူးဆိုတိုင်းမြဲတယ်ဘာလို့မမြဲရမလို့သူကလည်းမြမခုနှစ်ကျိတ်နဲ့နှစ်ပါးစုဖះကိုကန့်လန့်တိုက်မဲ့ဖွဲ့မြမခုနှစ်ကျိတ်နဲ့နှစ်ပါးစုမြမပါတီထောင်မြမကော်မရှင်ရုံးမှာမှတ်ပုံတင်ပေါ့ဗျာသူကလည်းမြမပါတီအလံနေပါလိမ့်နဲ့ပေါ့သူတို့ကလည်းအယောင်နေပါလိမ့်နဲ့နေမှာပေါ့ဖះဟောသမ ्या ကန့်လန့်တိုက်ဘာလို့မမြဲရမလဲငါအသက်တကယ်ရှိနေပြီငါအမိတော်ကမမတ်မိဘူးငါပဋိသန္ဓေငါမမတ်မိဘူးဘာလို့မမြင်ရမလို့ဒုက္ခကိုခေါ်တော့ဘဝဒုက္ခဇာတိကလည်းဒုက္ခဗျာဒိကလည်းဒုက္ခမရဏကလည်းဒုက္ခဘုရားရှင်ခေါ်တော့မူတော့လေမဟုတ်ဘူးတဲ့ဒုက္ခခေါ်သမျှကန့်လန့်တိုက်တယ်တူတူပြောကြစို့အများကြီးဟောကြတော့ဘုရားကန့်လန့်တိုက်တယ်တော့ဘုရားတော်မှကန့်လန့်တိုက်တယ်ဘုရားကိုပင်ကန့်လန့်တိုက်၍မိုက်နေဘုံကိုစုနေဘုံကိုဖယားကိုပင်ကန့်လန့်တိုက်၍မိုက်နေဘုံကိုစုနေဘုံကိုဘဂဝါဖယားကသာဒေသနာတရားပြကအဲ့ဒီတော့ဘကမြမမန်ဆွေချလို့ရှိခိုးရတာနောက်ဆုံးတော့ဘကမြမကပဲ
ဘုရားရှင်ကိုမန်ဆွေချရှိခွားတယ်တဲ့ဒါကိုကျွန်တော်ကအင်မတန်ချီးမြှောက်တာတော့တဲ့ထောင်ပေါ်50ကျွန်တော်တို့ငွေကစားအမေရိကန်နိုင်ငံမှာလူမဲကောင်းဆောင်ဒေါက်တာမာတင်လူသာကင်းဂျူနီယာဆိုတဲ့ပုဂ္ဂိုလ်ကသူ့လူမဲတွေကိုတရားဟောတဲ့မိန်ကောင်းကဘာကျော်ပါလေအမေရိကန်နေသူ့ကိုသိနေတဲ့အချိန် လူမဲတွေရဲ့သားသမီးတွေအကြောင်းကောင်းမနေရအောင်မောင်းထုတ်လူမဲတွေကတိုက်အဆုတ်ပြတ်တယ်နဲ့မြို့စုံမှာဖြစ်တယ်လို့နေရတယ်အင်းသာကောင်းကောင်းမရှိဘူးမီလုံးလေးတပွင့်နဲ့တန်းဝိမပေးဘူးအလုတ်သွားလျှောက်တော့လူမဲတွေအလုမရရှာကြဘူးအင်းသာဆင်းရဲတော့ကြာတော့အာဃာတဖြစ်အမုန်းတွေဖြစ်လူပြူတွေကျွန်လာလူပြူတွေရိုက်လူပြူကလည်းလူမဲကျွန်လာလူမဲတွေရိုက်ပဋိပက္ခကြီးလာတယ် အဲ့ဒီခါမှာဒေါက်တာမာတင်လူသာကင်းဂျူနီယာကသူ့လူတွေကိုမိန့်ခွန်းပြောပါတယ်။ကဘာကျော်သွားတဲ့မိန့်ခွန်းပါပဲ Darkness cannot drive out the darkness. The light. The light only can do that. Hatred cannot drive out the hatred. The love only can do that. Darkness အမောင်တို့ကိုမင်းတို့ကအမောင်တို့ချင်းတိုက်နေတော့ဘယ်အမောင်တို့ကမှလွတ်စင်မသွားနိုင်မောင်းထုတ်လို့မရဘူးတဲ့အမောင်တို့နှစ်ခုဖြစ်သွားတယ်နှစ်ဆဖြစ်သွားတယ်အမောင်တို့တကယ်ဖယ်ခြင်းလာလာမင်းတို့ဖယ်ခြင်းအလင်းရောက်နေဖယ်ရတယ်အလင်းရောက်လိုက်ရင်အမောင်ကအလိုလိုပြေးတယ်လေ Hatred အမောင်အာဃာတွေကိုမင်းတို့ကအမောင်ကအာဃာတနဲ့ပြန်တိုက်နေရတယ်တဲ့အမောင်အာဃာတနှစ်ဆဖြစ်သွားတာပေါ့ The love only can do that. Chichim yitagabe. Nyanyi will pour some wind in there. Lenego lenin a day neither we, Bedoma nyanyi meow. A moaning or moaning a day kind neither we, Bedoma general lojan and nyanyi meow. Nyanyago, nyanyi option, chase him up, general lojan and nyanyi yabale. That would be a genaba. ဆိုတော့ကျွန်တော်တို့ဖယားရှင်ကနှုတ်ကရက်2600ကျော်ရကလေးကကျွန်တော်တို့မြစ်တာအပြင်အောင်တော်မူနိုင်တယ်ဆိုတာကျွန်တော်တို့နှလုံးသွင်းမိတာပဲနေဝင်းမြင့်ကဒီလိုပြောလို့လှတော့မှာတော့ဖြင့်မငြိမညွတ်ဖြစ်နေပြီလို့ပြောတယ်မဟုတ်ဘူးတဏ္ဍာန်ကလုံးနေဝင်းမြင့်ခင်ခင်ထူးလိုက်ခေါ်ပါလေကျွန်တော်တို့တစ်နှစ်ကိုပွဲပေါင်းရာကျော်ဟောရပါလေပြောတယ်မှာစိတ်ချမ်းသာစရာမကောင်းဘူးညီညီညွတ်ညွတ် မရှိကြဘူးအင်တာဝန်နဲ့ကြောင်းတယ်ဒါလေးပြောချင်တာပါကျွန်တော်တို့အေးအေးချမ်းချမ်းနေခဲ့တဲ့သူအဖွဲ့အစည်းကအခုတော့တရုတ်သဘောဖြစ်သွားကြပြီတမင်ကရှိကပြေးကြားကနောက်ကလိုက်တမင်ကစဉ်းစားပြီးပြေးရတာရမ်းပြေးနေတာမဟုတ်ဘူးကြားလက်ကလွတ်ပြီးရောစဉ်းစားပြီးပြေးတာငါဒီနောက်ကကြားတဲ့ပုံမြန်အောင်ပြေးမှ ငါရှင်းသားမယ်ရှင်းသားမယ်ဆဗိုက်နောက်ကကြားကလည်းရမ်းလိုက်နေမှာမဟုတ်ဘူးရှေ့ကသမင်နဲ့ငါပူပြေးနိုင်မှာခဏသမင်သားစားမယ်ကျော်လည်းစဉ်းစားပြီးလိုက်နေတာသူကသမင်နဲ့ပူပြေးနိုင်မှာသမင်သားစားမှာသူရှင်းသားမယ်သမင်ကလည်းကြားတဲ့ပူပြေးနိုင်မှာဒီကနေ့ငါအသက်ကလွတ်မယ်ငါရှင်းသားမယ်လူတိုင်းဟာရှင်းသားမှုဒီကနေ့တော့ပြေးလွှားနေရတယ်ဟိုတော့ကအေးစစ်စစ်ပဲ အမေတို့ကျွန်တော်ငယ်ငယ်ကလင်းကားချောက်နှစ်သားအဖေခွန်တောင်းနဲ့ကျုပ်ရွာတွေကအလှူသွားပြီးခူလိုက်အောင်မယ်သွားအဖေကမင်္ဂလာတိုင်ချင်းများမန္တမင်္ဂလာမန္တမြတ်တူးတိုင်ချင်းတူးတပြည့်စီလေးလှည့်ရေးလေးဖြည့်ရေးလေးဖြန်းကျက်သုံးလေးလှည့်ပဲဒီချင်းလေးဖောက်စသဖြင့်အလှူအိမ်ရှိသမျှအကုန်လုံးလိုက်တဲ့အမေခွန်ကြီးအလုံးမပြန်ပါဘူးဆရာတော်ဖရာကြီးရေစက်အလှူ ရည်စက်ချပြီးတော့ဗျောခောက်ဗျောပြီးတော့လည်းအမေပြန်မလာဘူးအဖေကကျွန်တော်လွတ်တယ်ဟိုကမင်းမေသွားခေါ်စမ်းအလှူရှင်နဲ့ရောပြီးနေပါမြန်ပါသွားလောက်ကွာအမေပြန်မလာပြီမဲ့ထမင်းသေးကြတဲ့လူ့ဖွဲ့စီတဲ့နေဝင်းမြင့်တို့ကြီးခဲ့ရတာအဖေကလည်းရင်နှံချောင်းပြီးစီမှာဆေးရည်လေးရှေ့တုန်းကခုနှစ်တန်းလောက်အောင်တယ်ရွှေကျယ်သေးနေတယ်ဒီဘက်ပုံတော်ဖက်နဲ့ဝါသနာပါလေတိုက်ချက်ကလေးတကောင်နဲ့ငါဟိ
ပြန်လာတော့လေ
ရှိတဲ့ဒီလည်းမပေါ့ကြက်လည်းမပါဘူးခဏလည်းမပါဘူးဒါပေမဲ့ထမင်းသေးကြတယ်ကျွန်တော်တို့အေးအေးစည်းစည်းပဲထမင်းကတော့ရှိနေတာပဲဗျာထမင်းဦးတယ်သိကောင်းတာပဲပြီးခဲ့တဲ့ဆိုကမင်းများလက်ထက်ပြီးခဲ့တဲ့ဆိုကမင်းများလက်ထက်တော့လေအိမ်မှာလူ၄ယောက်ရှိတာ၄ယောက်စလုံးထွက်လို့တာ၄ယောက်စလုံးငတ်တယ်ဗျာကျွန်တော်ရှိ သူတို့အာနာလူရာအကြောင်းမဟုတ်ဘူးတိုင်းသူပြည်သားရတယ်သူတို့စောင့်နေရတာဘဝအသင်ချေလေးအသင်ချေကဘာတသိန်းကုန်ကန်နေနေပြီဘယ်တော့များမှကျွန်တော်တို့လည်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့နေရမလဲမသိဘူးဗျာကျွန်တော်နေနေလူဖွဲ့စီကလာပါတယ်တခြင်းနေနေနေပဲဟိုရှိတုန်းကဩဘောမောင်းဘောပဲဂုံးရင်မတူးလို့လားရွှေသွဲပြူ ပန်းကျင်သူကအများမတရားပဲရဲ့စတဲ့ပြောင်းနောင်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 နဲ့ခင်ခင်သူသွားပိုးတာအောင်ပါလေမက်ဒလင်းနဲ့ပိုးရတာအေးစစ်စစ်ပဲများတော့မှလားမေးကြည့်တာငါဘာလို့ယူရတော့လို့သူချောလို့လားဟာအကန့်ကောင်းလို့လားမဟုတ်ဘူးတဲ့တော့အာနာလို့တယ်ဘယ်နဲ့လဲမရဘူးအာနာလို့ယူရမှမဟုတ်ကြံရင်တော့မွေကြိုက်တော့မှာလေ ဖြည်းဖြည်းပဲအေးစစ်စစ်ပဲကျွန်တော်တို့ရှေ့ကလူဖွဲ့စီအခုတော့မဟုတ်တော့ဘူးမဟုတ်တော့ဘူးတရားတော်ပါးတွေဖြစ်ကုန်ပြီအကုန်တရားတော်ပါးတွေဖြစ်ကုန်ပြီပြည့်ဟဲ့သွားဟဲ့နဲ့ကြာကြာနာလဲကောက်မကန်နိုင်တော့ဘူးကြာကြာနာကောက်မကန်နိုင်တဲ့ထဲနှမျိုးစရာကောင်းဆုံးကယဉ်ကျေးမှုဇာတော်ဖျားများကဒါကိုသိတယ်ခေတ်ဆက်ဆက်ကျွန်တော်တို့ဇာတော်ဖျားများကအမြဲအကဲခံတယ်လောက ရင်ကျေးလိမ်ပါလေပြန်ဖွင့်နေကြတယ်ဘာဖြစ်လို့လဲရင်ကျေးမှုတွေကြကြကြံရင်ခဲတော့ပုံးပေါက်လို့မရဘူးအကုန်ကတရားတော်ဝါပြည့်ရတော့အဲ့ဒီရင်ကျေးမှုတွေအဲ့ဒီစံတန်မိုးတွေကျွန်တော်တို့ကပြန်ပြီးခလေးတွေရဲ့နှလုံးသားတွေထည့်ပေးရမှာရုပ်ရှင်ပြလက်တွေတို့ပဲဆက်ခလေးတစ်လုံးနဲ့ကြည့်ခဲ့ရတာမိစက်ကဂျပန်ခက်ကသင်္ဘောကဖြုတ်ထားတာဆရာတော်ဖះကြောင်းအဲ့ဒီမိစက်ကအားမပြေဘူးဆက်
อันนี้ถ้าก็จังหวะอย่างนั้นต้องไปบ่าเลยจันทร์อะไรไม่ลองนั้นเนี่ยจูรันเนี่ยจุดรันเนี่ยไม่ใช่รันเนี่ยเพี้ยเสียเพี้ยเสียเพี้ยเสียเนี่ยต้องไปเนี่ยลาบยาเลยอย่างนั้นอะไรจะที่ต้องไปเนี่ยจีรับไปอย่างนั้นวันตาลุงเพี้ยเสียสมารีไอ้เจ็บป้องป้องใจจมูกมูบีเลยเนี่ยกูไหนเราจะมาบยาเลยบยาเราหน้าส่งไปสั่นเถอะทุเลทุเลอยู่บีบาบีฮะจีเลยไม่จีอะไรบีบาบี มันจะมีอะไรนี่เลยจ้าผิวแม่ปอบยาอะไรคิดกันอัตตันด้วยไปห้องมารุสารันดูก็มันจะมีอะไรเป็นแบบนี้แล้วก็เลยชอบยันนากระชีไล่ดูไล่ชีไล่ดูไล่แล้วก็ว่ามันจะมีเนี่ยมาดูแต่ยังไงดูจีอะไรไปเอากระหม่อมหรอเรื่องแบบนี้แล้วจะโอ้โกโกเชโกโกเช โกโก้ล้วนยาจานเนี่ยเลเป็นเลี้ยงยี่โอเพี้ยนนี่บีโกโก้โกโก้ยีลาบาร์จีกันแต่หม้อหม้ออะไรมันจะมีไอ้สกัดเลยสกัดที่ต้องกงเปล่าสกัดแต่ว่าจู่นี่นี่ล่ะอากูเดียวตัวบาปเสียตัวบีเดี๋ยวเสียรพยาดีเลยเดียวตัวบาบาเวอุ้ยเส้นพยาดูเดียวตัวบาบาเว เลยวันนี้เราใส่เสียเลยเดี๋ยวตัวบ้าบ้าไปเสียวันนี้เดี๋ยวตัวบ้าบ้าไปจำดูเลยเดี๋ยวตัวบ้าบ้าไปโอ้ยมูจิไม่เอาอะไรเดี๋ยวตัวบ้าบ้าไปจำอะไรอากงเดี๋ยวตัวบ้าไปเส้นสัจจีอากูยีราเลยเดี๋ยวตัวบ้าไปเนาะกำลังใจยีราเชื่อใจ ก็มีเป็นอะไรอยู่ช่วยเลยพี่เขาปีจันทร์รู้สึกจำยาเลยเด็กแกไปกับกองนี้เปียบเอาไหมสึกจำยาเลยนี่ว่ามีมันได้กาไปสึกจำยาเลยพยาชิงโอมากราดิลิจิตจะลงสีมาเลยก็ต้องยาเลยอะไรยึดตั้งนานสีลิจิตเคยพยาชิงแต่ที่สอนเราก็วิบัติเดียร์นี่ว่าพยาชนะเดียร์งาวารุมาข้าก็ต้องกินลงยินดีพี่วิมาเดียร์พูดเดียร์นี่บ้านฉันละเดียร์เราไม่กูเลยอะไรมันได้ไหม
ဝိပါဒိတရား၄ပါးပျက်စီးခြင်းတရား၄ပါးကဖျားပြီးတော့ဝိပယစီဖျားဗျာဒနာတရား၅ပါးကလည်းဗျာဒနာဆိုတော့ပျက်စီးခြင်းပဲညာတိဗျာဒနာဆွေမျိုးများဝိရတဲ့ဘေးကယောဂဗျာဒနာယောဂဘေးကဖြစ်ရတဲ့ဘေးကစသဖြင့်ဘောဂဗျာဒနာဥစ္စာစီစဉ်ပျက်စီးရတဲ့ဘေးကအဲ့ဒီဗျာဒနာတရား၅ပါးကလည်းဝိပယစီဖျားအရဟတမေအရဟတဖို့စိုက်ပယစီဖျားလွန်သည်အခြားဘက်၌နိဗ္ဗာန်ကိုလည်းပဲလက်တူနဲ့မျက်မှောက်ပြုနိုင်ပေရစေဖေယျအမလေးဘုရားရှင်သုတောင်းတာဘုရားရှင်ကပလင်တော်ဘောကနေဝမြင့်ကိုပြုံးပြုံးကြီးကြည့်နေတာမင်းမင်္ဂလာသီးက300ပေးရတယ်ကွာမင်းလူချင်းသားတွေလည်းများတာဟာလူစုစင်းရိုက်တယ်ဒါဘုရားမလို့စဉ်းစားကြည့်300ပေးရတာလူချင်းလိုက်တာရဟတမေရဟတဘောနိဗ္ဗာန်ဟောဘေးကလည်းဝိပယစေဦးဖေယျတဲ့အဲ့ဒါသုတောင်းအောင်ကုံသွားလို့ကျွန်တော်စူတောင်းလို့မရဘူးတကယ်ကြင်ကြံကျုပ်ကအာထုတ်ရတဲ့လူဖွဲ့စည်းတကယ်ကြင်ကြံကျုပ်ကအာထုတ်ရပါလေဘုရားရှင်ကသားတော်ရှင်ရာဟုလာတော်မှညီတော်အာနန္ဒာတော်မှမိတွေတော်ဗဇာပတိဂေါရမီကဖွားတော်မူတဲ့ညီတော်ပဲရှင်နန္ဒတော်မှနိဗ္ဗာန်ကိုဗီဇာပေးလိုက်တာမဟုတ်ဘူးနော်ကိုယ်တိုင်ကြင်ကြံကျုပ်ကအာထုတ်ရတယ်ဘုရားရှင်ကမဲခင်၈ပါးနိဗ္ဗာန်သို့ဆိုက်သောမြတ်သောလမ်းကိုတော့ညွှန်တာကျွန်တော်မင်းနေကြတဲ့စူတောင်းရင်ပြည့်တယ်ထင်နေတယ်နေဝင်းမြင့်လို့မပြည့်ဘူးကိုယ်တိုင်လောက်ရမှာတော့အဲ့တော့ကျွန်တော်မဲထည့်ပြီးအမေဦးဆက်လှုပ်လိုက်မယ်မဟုတ်ဘူးကျွန်တော်အားလုံးကလည်းပခုံးထမ်းရမယ်ကျွန်တော်ရွေ့ရမယ်အဲ့ဒီအရွေကြီးကျွန်တော်မရွေ့လို့မရနိုင်တော့ဘူးရွေ့ရလိမ့်မယ်စူတောင်းတယ်ဆိုတော့ဘုရားမိမ့်မတရားအယုတ်ကခတ်ဆိုးဆိုးတယ်ပင်လကန်းကြီးတို့ကလမ်းလျှောက်နေဗောင်းမရအတူလေးနဲ့ပင်လလန်းကြီးကဝုန်းဝုန်းနဲ့ရိုက်နေသူ့ခြေရာလေးလမ်းလာဆင်းနေခဏနေတော့ဝုန်းဆိုပလင်းတလုံးခြေရာနာလာကြတော့ထူးဆန်းသွားတယ်ဟာပုံကောက်ပုံကောက်ပြီးတော့ကြည့်တယ်ပလင်းထဲမှာမိခိုးတယ်အလိုပင်လေတွေကပလင်းနဲ့ဘယ်သူကမိခိုးသွားထဲထူးဆန်းလိုက်ကြဘာမှမသိဘူးဖို့ဆိုဖောင်ကနေဖွင့်လိုက်တော့မိကိုတွေလည်းထွက်တာပလင်းတွေကဦးပြီးထွက်ပြီမိကိုလည်းကုံတော့ပလင်းတွေကရှောကနေထွက်လာပြီးသူ့ရှိလက်ကလေးပိုက်နေတယ်ဘလူးလေးတကောင်တေးသေးလေးဟာဘာလဲမေယဘလူးပါအမကြီးကျေးဇူးတင်လိုက်တာအမကြီးရဲ့ဘာလို့လဲကျုပ်ကိုကျုပ်တို့ဘလူးလူကြီးတွေကျုပ်ကိုစိုးလွန်းလို့ချိန်စားတိုက်တာပလင်းတွေထက်ဖို့ဆိုဆိုပင်လေတွေပြစ်ထားတာနှစ်ပေါင်းဘလောက်မှောင်းတော့မရနိုင်တော့အဲ့ဒီဖို့ဆိုစဖွင့်ပြီးတယောက်ကဖွင့်လိုက်ပြီဆိုရင်မင်းအဲ့ဒီတော့မှကျင်စာကလွတ်မယ်ဆိုပြီးလူကြီးတွေဘလူးလူကြီးတွေကပြစ်ထားရတာဒါနေ့တော့ကန်းကြီးကန်းလို့စားရောက်အမကဖွင့်လိုက်တော့လွတ်လပ်သွားပြီဗျာကျေးဇူးတင်လိုက်တာကျေးဇူးရှင်ကြီးကြိုက်တဲ့ဆုတောင်းသားမှာဗျာပေးခြင်းလုံးလို့ဟာဟုတ်လားမင်းကပေးလို့ရတယ်ပေါ့ရတယ်ငါမလှဘူးတော့အေးပါအဲ့ဒါကြောင့်ပြုတ်ရတယ်ခင်ဗျာရဲရဲမကြည့်ပါဘူးငုံပြီးပြောနေတာကဲလှကျင်တာမဟုတ်လားလှကျင်တယ်လှကျင်တယ်ဆိုဘယ်သူလိုလှကျင်တာလဲအဲရွှေမုံရည်လိုလှကျင်လှစီဝုန်းဆိုရွှေမုံရည်မျက်နှာလေးဟာဟန်ချအေးဟန်တော့ကြတယ်ငါမောင်အမေဘလူချက်ချင်းပဲငါမောင်ဖြစ်သွားရွှေမုံရည်ရလေမျက်နှာလေးရတော့ချက်ဆရာလေးပါအေးလှပါလေဟုတ်ပါလေဒါမဲ့သူပြုံးလာကြမဲ့ခွက်ခွက်နဲ့မချိုက်ပါဘူးဟောဗျာခမရလေပြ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 သူကတော့သွားရအောင်ပါကျိုးနဲ့နှစ်ပေါင်းများစွာပလင်းနဲ့နေရတာညောင်းလှပဲပြက်ပြောဘသူအပြုံးလို့ရင်လာတော့အကျုပ်ကငါကဟိုလည်းဘသူအပြုံးဆိုရင်အော်သင်္စာဝင့်ကျော်ပြောရစေသင်္စာဝင့်ကျော်အပြုံးလည်းရစေသူဝတ်တဲ့ရင်ပအပေါက်ကြီးနဲ့အင်ကြီးပါပေးလိုက်မပြဟန်ကြရတာဒီကမ္မလေးရတဲ့အင်ကြီးချုပ်တာပိစမလောက်ဘူးထင်ပါရဲ့ရင်ဘက်ကအပေါက်ကလည်းသေးသေးမဟုတ်ဘူးပြည်တော်ဝါလာရှိတယ်အဲ့ဒါတနေ့တော့ကျွန်တော်တယ်လီဖုန်းနဲ့ပေါ်လာတယ်ဘုသူ့သူပေါ်လာပါရှာတာမပေါ်ဘူးပေါ်လာတော့ကျွန်တော်လည်းဝအောင်ကြည့်မိမမရှိတော့ကြည့်ရတယ်ပြီးတော့မှကုသိုလ်ရအောင်ဆိုပြီးအိမ်ဘေးကအသက်80ဘာကြီးသွားပြဘာကြီးကြည့်ဟုတ်ချင်းမင်းကလေးတွေဖြစ်နေတာကြည့်အောင်ခမညာမမြင်ဘူး။ဩမျက်မှန်မှာဟာ။ဗာကြီးကကြည့်
မျက်စိမျက်နှာပြက်သွားရှာတယ်ဘာလို့လဲဘာကြီးခမည်းမျက်နှာပြက်သွားလဲဟုတ်တယ်တဲ့တိုင်းပြည်အတွက်နမိတ်မကောင်းလို့ဟာပင်စာဝန်ကျော်အင်ကြီးကဘယ်နဲ့တိုင်းပြည်အတွက်နမိတ်မကောင်းလို့မင်းဒီတိုင်းဆိုရင်ဒါနမိတ်ပဲအင်းဒေါအောင်ဆန်းစုကြည်တော့မင်းရင်ကြားစီလို့ရမယ့်ပုံမပေါ်ဘူးတော့တဲ့လာလိုက်ပါတော့ဘယ်ရောက်ကောင်းမှတော့မသိဘူး။တင်စာဝန်ကျော်အပြုံးနဲ့ရရော။အိုးဝန်နေတာလို့ကျေးဇူးကငါမောင်ရဲ့တကယ်သွားမယ်နောက်မှနေပါဦး။ငါသဘင်ရပြတ်တယ်။သဘင်မလှဘူးလေမင်းကလည်းမျက်နှာလေးလှအပြုံးလေးလှဘယ်ရပါမလဲ။သဘင်လုတ်ပြီးကြအောင်ခင်ဗျားအဲ့ဒါယူမပြောနဲ့ကဲဘယ်သူသဘင်လဲမင်းပြော။ဒီချောပိုးသဘင်။ဒါပြည့်စီဗျာ။တော့နောက်မှနေအောင်အတန်းလေးလုပ်ပေးဦးမယ်ငါအတန်းကပြဲပြဲနဲ့အလိုလိုနေရင်ကိုဖြူဖြူကြော်သိမ်းနဲ့တူနေတာခင်ဗျားဘဇုအတန်းကြိုက်တာကပြောငါကဝိုင်းစုဝိုင်းစုရှိသေးတယ်ဘလူးလေးကအမကြီးဒီလိုလုပ်အောင်အေးပြောဘလူးလုပ်မယ်အကောင်းဆုံးဒီလိုလုပ်အောင်ပြောအကောင်းဆုံးကတော့ကျုပ်ကိုပလင်းနဲ့ပြန်ထည့်တာအကောင်းဆုံးပြီးတော့ဖို့စုဆုပ်ပြီးပင်လေလေးသာပြစ်လိုက်တော့ကျုပ်လည်းခင်ဗျားစုတန်းတော့လိုက်လုပ်မပေးနိုင်ဘူးလေအဲ့တော့ကျွန်တော်တို့လေကျွန်တော်တို့စူတောင်းလာလေများတော့ဘလူးစိတ်ညစ်တယ်ဘလူးစိတ်ညစ်အောင်လဲမလုံနဲ့တကယ်ကိုယ်တိုင်လုပ်ရမှာတကယ်ကိုယ်တိုင်လုပ်ရမှာတချို့ရှိတယ်ရှိတယ်ပေါ့ဗျာဒီမှာလည်းရှိတာပေါ့ဝက်လက်မြို့နယ်လှတော့ကျွန်တော်ခဏခဏရောက်တာပေါ့ကြုံတာပေါ့ little knowledge is dangerousနည်းနည်းလေးသိရင်အန္တရာယ်သိကြီးတယ်မသိဘူးလားပြဿနာမရှိဘူးတန်ခါတော်ရှင်သူများများကလူကြီးသူမများကဆရာဆရာမများကသင်ပေးရတယ်အထိုက်လက်သူတက်သွားတက်ပြီးသားလားထပ်သင်ထပ်တက်တယ်အဲ့ဒါပြဿနာမရှိဘူးအဲနည်းနည်းလေးသိပြီသူကသူ့ကိုယ်သူများများသိရခြင်းပြပြဿနာပဲရွာဒီမှာလည်းရှိတာပေါ့ဘယ်ရမှာရှိတာပေါ့နည်းနည်းလေးသိပြီများများသိတယ်ခြင်းပြီးသူကနေရာတကာသူကသူတကိုးရှိတယ်လို့တော့တာပဲမင်းတို့ကငါမရှိကြည့်ပါလားမင်းတို့ကငါမပါကြည့်ပါလားဟဲ့ကောင်နေဖြတ်တန်းလာတာနဲတဲ့ပြည့်ချင်မဟုတ်ဘူးကွာမင်းတို့ကငါဖယ်ချင်လာတာပြဿနာအများကြီးပဲကိုယ့်ကိုယ်ကိုတကိုးကြည့်တယ်လို့ထင်တယ်အဲ့ဒီကပြဿနာပဲဘုရားလင်မယားနှစ်ယောက်လင်ကလေတောက်လိုက်တဲ့အရဲ့မုံမလင်းဘူးသာသမီလည်းမရှိဘူးမိန်းမကကောင်းချင်းပေါင်းပေါင်းပါကောင်းကျင်းမောင်တောင်းကလေးနဲ့ပဲပြုတ်ကလေးလည်းတွဲပြီးပြုတ်သွားတော့မနဲ့၄နိုင်ချကောင်းကျင်းမောင်လေးပေါင်းပဲပြုတ်ကလေးပြုတ်ရှင်ကလေးနဲ့အဘွားပိဿဖြူလေးအုပ်အဲ့ပြီးဈေးလေးမတီရက်ွက်ထဲဈေးလေးလေရောင်းအမြတ်ကလေးရတော့သုံးပုံပုံရတယ်တပုံကလင်းအရဖို့တပုံကအိမ်ချက်ဖို့ပြုတ်ဖို့စားဖို့တပုံကပြန်ရင်းဖို့အဲ့လိုနဲ့ဒီလင်းရသမားစိတ်ညစ်နေပြီဒီမျိုးသမီးကဒီမိမလင်ကလည်းတောက်လိုက်တော့တစ်ချက်ထိုးပြန်လာနှစ်ချက်ထိုးပြန်လာတစ်ခါတလေသိမူးလိုက်သုံးနိုင်ထိုးပြန်လာကိုဝိုင်းနဲ့ကိုရောက်တော့မှဆိတ်လျှော့လိုက်တော့ဝုန်းဆိုလဲလဲတဲ့နေရာအိတ်တော့တာပဲအဲ့ဒါတော့တောက်တဲ့လင်တနည်းတော့ဒီလင်ကဝုန်းဆိုမလဲဘူးအဲ့နေတဲ့မိမကနှိုးတယ်ဟဲ့ဟဲ့ထောင်ဟာဘာလို့ကျုပ်ကခဏနေရင်ပဲပြောရတော့မှာတော့ကမူးတာအကြောင်းမဟုတ်ကျုပ်ကမနှောက်ဖြစ်ပါနဲ့မိမတောင်းမှရှာမဟုတ်အရေးကြီးလို့ပြောနင်ပဲပြုတ်တော့နှောက်ပလိုက်ဟာဘာလို့တော့စင်ထားတဲ့အဲ့ဒီကောင်းချင်းဆန်ပဲပဲတွေအကုန်သွန်ပလိုက်နင်ချိန်ခွင်ထုတ်ချေပလိုက်တော့မနှက်ပြန်ဆပ်ပြီးနင်မရောနဲ့တော့ဘာလို့တော့နင်ချမ်းသာပြီမနှက်ပြန်ဟုတ်တော့ဘာလို့တော့ငါတကူရှိနေပြီတဲ့ခဏငါတေချာသွားပြီအော်အရှင်သမားတို့တကူရှိတာပဲလားနင်တို့အဲ့ဒါပြဿနာနင်တို့လေဘယ်တော့မဆိုငါဆိုအကောင်းမထင်ဘူးနင်ပြီးကြတဲ့ဘက်ကလည်းငါအဲ့လိုဖြစ်တာမသေးကြသေးလို့ခဏလေးတော့သေချာလို့နင်ပြောတာအင်းပြောစမ်းမအောင်မိမအိတ်ချင်မလို့နဲ့အခုငါအခုညအခုညမိုးမိုးနဲ့ငါဝိုင်းနဲ့ဝင်လာတော့အင်းငါရှူးပေါက်ချင်လာရှူးရတဲ့အားပေါက်ချင်တော့ငါအင်သာသွားရောအင်သာသွားပြီးတော့ငါအင်္ဒရကဆွဲဖွင့်လိုက်တာတတောင်တော့ပွင့်ရသေးတယ်အင်္ဒမီးကဗျမ်းဆိုသူ့ဟာသူလင်းလာငါလည်းသတိတော့မထားမိပါဘူးငါအင်္ဒရကတစ်ဖက်ကကိုင်းမဆိုးလေးမှအင်္ဒရလည်းအားရပါးရရှုပေါ့ပြီးတဲ့ပြီးတော့ငါအင်္ဒရကဂျိတ်ဆိုပိတ်လိုက်တော့
အင်္ဒာမိကသူ့ဟာသူငြိမ့်သွားဖြတ်ဆိုငါဟာပြီးခဲ့တဲ့တပတ်ကလည်းဒါမျိုးဖြစ်တယ်အခုဖြစ်ပြန်ပြီဒါမဲ့ငါမူးမူးနဲ့ဘယ်ဘက်လည်းနဲ့မြအင်္ဒာမိကမိခလုတ်ခွန်းလိုက်ပိတ်လိုက်လုံးမိသလားကံကနေရတော့ငါသေးရအောင်လို့မဆိုငါသတိကောင်းကောင်းထားပြီးဘယ်ဘက်လည်းနောက်ပြမြဘက်လည်းနဲ့အင်္ဒာကအသာလေးခွန်းတာဟာတတောင်းလောက်လေးပွင့်ရောဟိအင်္ဒာမိကပြန်ဆိုသွားလို့လင်းတာထိန်လို့ ပြရပြီအင်္ဒါကဖြိတ်ဆိုပြလိုက်တော့ဖြတ်ဆိုသူ့ဟာသူငယ်နင်းယောက်ျားကတကိုးရှိနေပြီတဲ့မင်းလည်းပြန်အစပဲပြမရောင်းနေတော့မိမကတခုံးပဲပြန်ပြောတယ်ရှင်ဒီတစ်ခါလဲရေကဲသစ်တာတဲ့သိပေါက်လာပြန်မြင်နေအဲ့တော့ရေကဲသစ်တာတဲ့သိပေါက်တဲ့လူတွေကလဲတကိုးရှိတယ်ပြောနေတယ်တိုင်းပြည်မှာလဲအဲ့လိုပဲပြဿနာ ဘယ်နဲ့လောက်လို့သူတို့မရှိတယ်မဖြစ်ဘူးတဲ့သူတို့ကြည့်တော့လေရေကဲတရာတဲ့သိပေါက်တာတကူးကြည့်တယ်ပြောနေတယ်စာဖတ်ကြပါပေါ့နော်ပြောပါမှာတော့စာဖတ်ကြပါစာဖတ်အေးလေအေးပါပြီအများကြီးပြောခြင်းမာရဲ့စာတော့ဖတ်ရမယ်ဗျာဟာခင်ခင်ထူးရဲ့မိုက်အင်္ဂန္နာအထူကြီးပဲပြောပါဦးခင်ခင်ထူးရဲ့တောမင်းသမီးလားမပြောပါဘူးနေဝင်းမြင့်ရဲ့ရေကန်သာကြာတိုင်းအေးလားဒီလောက်ရှိတယ်မပြောပါဘူး တရင်စာတော့ဖတ်ပါကြာနေလောက်တော့ဖတ်ပါတိုင်းပြည်မှာဘာဖြစ်နေသလဲဆိုတာတော့သိဖို့လိုပါတယ်လောကတွေကိုထမင်းစားဖို့တက်တက်လာရတာတော့နှစ်မျိုးစရာကောင်းတာမရှိဘူးလူဘဝတူတူလေးဘာမှမဟုတ်ဖက်နဲ့လောကတွေကထွက်သွားရတယ်လူကောင်းကျိုးအဝေးကြီးအနေစုံရရအကျိုးကလေးမှမဆောင်နိုင်ဘူးဆိုရင်နှစ်မျိုးစရာကောင်းလို့ပြောတာပါစာတော့ဖတ်ပါ မိလိန်ဒမင်းကြီးကရှင်နာဂသိမ်မေးချက်ပဲလူတွေကပညာပညာလို့ပြောတယ်ဖရာတဲ့ဖရာတပည့်တော်နားမလဲဘူးတဲ့အမှန်ကလဲတယ်မိလိန်ဒမင်းကြီးမေးမှာကိုဘယ်သူမှနားမကောက်ဘူးအင်မတန်ပညာကြီးတော့တော့ဒါမဲ့ရှင်နာဂသိမ်နဲ့တွေ့တဲ့အခါမင်းကြီးတဲ့လူတွေကပညာပညာလို့ပြောတယ်ဖရာတပည့်တော်ပညာကိုမသိဘူးဖရာမင်းကြီး ပညာဆိုတာထွန်းလင်းတောက်ပခြင်းလက္ခဏာရှိတယ်ပညာဆိုတာပိုင်းပြတ်ခြင်းကြည်ကြရပိုင်းပြတ်ခြင်းလက္ခဏာရှိတယ်တဲ့ရှင်နာကသေနမထေပေါ့ရှင်နာကသင်ကပြန်မိတ်တော့ဘယင်ကကန့်လန့်ပြန်မိတယ်အဲ့လောက်နဲ့လည်းဖျားပြီးတော့မသိဘူးဖျားမင်းကြီးလက်ခွန်းနဲ့ရပူလာရပူပါဖျားကောက်ပင်ကိုလယ်သမားကဘယ်ဘက်လက်နဲ့ဆုပ်လိုက်တာတွေ့ဘူးလားတွေ့ဘူးပါဖျားညာဘက်လက်ဒဇင်နဲ့တိကနဲ့ဖြတ်တာတ
ဝိမန္တဓိပတိပညာဥစီတဲ့အလင်းတက်ကြီးလောကုတ္တရာကပညာအခုလည်းဒီလိုပဲကျွန်တော်တို့ပညာလို့ပြောရင်နေဝိမင်းကလောကုတ္တရာကလာတဲ့ရှင်နာကသိမ့်တယ်လို့နေဝိမင်းအလားအချုပ်မြတ်ခြားပြီးလည်းမရှင်းနိုင်ပါဘူးသို့တော့ကျွန်တော်စာဖတ်ဖို့စာဖတ်ရင်သိရအသိနဲ့ကျွန်တော်တို့ ဝိပန်ပိုင်းစနိုင်ဖို့လိုပါလေဒါသိရေးချပါလေလူတွေကဆုံးဖြတ်နေရတယ်နော်မနေ့တောင်ဟောဒီပရိသတ်ကြီးမနေ့ဘာစားမလဲဆုံးဖြတ်ရတယ်ကျွန်တော်ဇနီးမောင်လားအိတ်တာချင်းမတူသူကလည်းသူကသူစာရေးကျွန်တော်ကျွန်တော်စာရေးမနေ့နိုးတဲ့ချိန်မတူရဘူးကျွန်တော်ကောင်းချင်းမောင်းလေးအလွယ်ပဲကောင်းချင်းမောင်းလေးနဲ့လှဖိတ်လေးနဲ့သူလည်းဆုံးဖြတ်တာပဲသူဘာစားရင်ကောင်းမလဲဘဲဥတွေကလည်းဆုံးဖြတ်တာပဲဒီလု
ဒါကယေကြည်တဲ့ဆုံးဖြတ်ချက်တွေမဟုတ်ဘူးပညာနဲ့ဆုံးဖြတ်ရမယ်ဘဝမှာကျုံလာပြီဆိုတဲ့အခါပညာအခံမရှိရင်အမှားများပါတယ်ဖြစ်သွားဆွေးတော်မျိုးတော်များဒါလေးပြောချင်တာစပ်ပါပါဒါရင်းစာလောက်တော့ဖတ်စီချင်တယ်ဂျာနယ်လောက်တော့ဖတ်စီချင်တယ်ဖတ်ရင်လည်းပြည့်ပြည့်စုံစုံလေးဖတ်ဒါရင်းတို့ထဲပြည့်ပြည့်ဖတ်အဲ့ဒီဒါရင်းတို့ဘုရားကိုပဲတခြားစဉ်းစားတွေးပါဟေတုကအကြောင်းရင်းကြောင
ပြီအောင်စာဖတ်ရပါတယ်ဖတ်ရင်လည်းပဲပြည့်ပြည့်စုံစုံဖတ်စရာအဓိပ္ပာယ်ရှိပါတယ်ဟိုကျွန်တော်တို့တန်ငယ်ချင်းစာရေးဆက်မြေဘူးလေးမန္တလေးကလူတို့ဥလှလူတို့တောင်မာရဲ့ဒါကျွန်တော်တို့တန်ငယ်ချင်းစာရေးဆက်ပါသူကနိုင်ငံရေးမှုနဲ့ထောင်ကျတရက်မှာ၁၂လောက်ကျတယ်ကျတော့သူ့ကိုဆောင်းတယ်မှာသူတန်ငယ်ချင်းကဒီမှာစေးမယံထိုးထားတယ်တဲ့ဘယ်ဘက်လက်မှာအတန်းလိုက်အတန်းလိုက်စိန်ခေါ်ရင်တိ
tu sinar le senkau yang ti. Ngale binyar apa, ngale itu apa boleh apa, ngale sahih siapa. Di kau memilu, ngah sinar mesu, abu le, dapat sinar lah, maya u senkau yang ti. Tanah, tiada tu jenah tu, wen kangai deh. Ngah ni ya, memeh hari le mawa sanga sewen sani lah. Senkau yang ti sudah, ha aku, terlalu ajiji le kisah, aku alung milu jenah berpim le. Jadi ini dia, hapus semua ni. Kalau amal dia bawa, silik ada siapa? Kamu ni masih silik asyik juga. Ada mesir siapa? Jadi silik dalam ngali ya rumah, labi silik ngali pira. Aku tu di sini mulaan. Di sini ni mesir ni baby. Amal tu aku lagi di sini. Aku tu no turun ah. Singkau yang tinggal di lain macam turun, nado ya tak ada. Hello, Singkau yang tinggal di lain macam turun, nado ya tak ada. Singkau yang di sini ada. Hello, sahabat dia kalau Singkau yang di ramal lau ni, asal semua pak sama pada bapie sama pada awal ni. Aram apa sih lewat tu? Ah, di luar ni dah bawa mahu bawa. Aram kau mau? Aram ni ada ubah de. Aram ni ada ure. Kalau orang tengah ni kau nak yau sih de? Tiwah ni. Di luar yau tu mahu cuci. Tua mah hube sih yau tua mah mahu le cuci lah. Boleh lu jang lah. Kamu zaman lu di luar tengah ni cakap pun mide. Menu tu apa? Aku dah nipu ni dek ni kong lah de. Menu pemana ngadi de? Tapi menu apa siang mesu ngadi be. Lain mana? Menurut awak diwali naik sendiri esok ni na, mana jangan nak soi tahu am, bangsa ni buma, tuan mukhiya, wujud esok. Jangan cakap apa nyamna bi, biar kami ada di di sini ada diwali mai lepas, kan ini dia mana? Menurut awak ni, kenapa tuan ini? Ha, bama diwali kuat, saya, biar cik saya siapa dia kuat. Tuan siapa saya tu dia jeje. Nenek ni dek, kalau ni, nak jangan lari sot harap pibuan dek. Ada ni lecjen bila ukejo ni kena ku, lecja jaro ukejo kena ku jaro. Teram jaca, teram bica. Teram jaca le bila, ku pada jadinya bersuhau ni dek. Ukej ni bocen bintanya, kan? Icha tu, pada le komjen tu bila disa jita, tau bila, kena yau piang pi aida. Teram jaca. Kamu tu jadi baik kan? Mana mana soi nuhman oh hebat ni. Pira cuma matang jenis lu matang jenis lu ni. Naga tua masa wong tu tua mah, kami ya cecah cincu. Tama dia, dah piu mana ke? Eh, cak. Mana mula ni? Kamu tu masa nuri. Kamu tu masa nuri kan? Alu dia itu mai. Kami ayu agak, kami saja boh. Eh, cak. Alu ye bau mai, lu sebau mai sebila. Eh ni tengah jenis ni je le. Tin ni tu lima cakap, oh dia biang ni lah. Yang ada orang kena yang bah. Tapi tu mian juga macam ini na. Di kau ni ya, ini mesu biang ni lah. Ni bang ni ngabe mesi mak dalam tu usah. Di bawah tiga biang ni deh. Tin ni tu lima cakap, ha, tu ke biang berapa lah? Sila lihat apa yang senar ni, betul biang lah mana tu hadu ramu deh. Mesti kalau belum ada senjata yang ada curi biang lagi. Aja mah, tengah ni cakap aku, cak dia selalu lagi kano, kau nunggu ni aku ngudu berita kan. So wadi dia, hekam so dia jadi nama hulau, apa dia nama? Tu yang lara punya aku, kau ni aku ni. Anak kah biang ini cakap aku esok deh. Ni ada yang biang tak biang? Oh, kau tu, mesti biang lah. Mesti biang mangku mesti yang ada senjata yang. Karena dia cik ajuah, ni sama. Oh, mahu dia bawa ke kongsam, kongsam kami yang hubat cik ajuah na. Ado kongsam hubat cik ajuah, tu dia cik ajuah lari, lari cukup je umai. Kami ada cik ajuah, hobi. Tiga, empat, lima, enam, tujuh. Hau dia ha, hau kau ni. Hau dia ha, kongsam mama hau dia kebiang ni dah. Cakap aku sih dia suruh mesin minta di pe. Cakap salam senja lepas di pe mana mesti. Lalu lu biang, ha dia mah biang dah, jadi dia apa tu? Jadi tuan biang mah pih mabo, lu biang dah mah pih mabo. Jadi ada mana solo sisi kundi lihnya ni lah. Tadzin kuna ya, siapa tadzin kuna ya? Kamu ada mah mabo, tangsi biwa nara maji, ha
Baru menu, lu nevada, oke tu si, lubiak la China, lubiak, pemah biak la, jadi apa, nak biak la la, eh, tuan macam siapa, oke, ni ada orang muncul tu, kami ada siapa, jadi apa muncul tu, kami ada siapa, saya, terang siapa, biar bi, ada konya selalu nyawa, oke, mula nol, lu naya nak apa ni dah cawal bersih, dia biak la, ha. มาอยู่อ่ะเราไม่ผิดผู้หนอให้กองนี่นี่ซ้ํามองแกไม่รู้ท่านซ้ําไม่รู้ท่านซ้ําน่ะตองจ้าท่านยีรู้กองอ๋อพี่ก็เข้าใจๆยีรู้น่ะตองจ้าป่ะเผ่าเนี่ยท่านเผ่าเนี่ยท่านอย่าละคนเนี่ยกว่าเผ่าเนี่ยท่านน่ะตองจ้าจะยีอ่ะที่ไปตรงเนี่ยที่ไปตรงเนี่ยอะไรอ่ะเตี่ยวอะไรเตี่ยวชื่อเจ๋ยเลยลายอ่ะพี่เตี่ยวสีไล่จีเนี่ยน่ะดิกองไล่จีไปมาตะบ้อป่าวพี่มาตะบ้อป่าวพี่ ไม่ได้กองนี่จ้องตาดิซ้ำมาผักกูลูกยีเลยสรุปกูกูแท้ยีมาปี้มาป้อกูกูแท้มีแล้วบะลุลุปี้มาตรงเตียวย่อนี่มาป้ออันเราไม่รู้อ้ายอะไรล่ะน้องเลยไม่รู้กูเสร็จตอนยีเป็ดตาน่ะเตียวแม่งาตัวคาเรตื่นไปเลยแม่งาปัญญาชื่อเนี่ยตื่นรู้ไม่รู้กังกองเนี่ยมาเขาเกิดเต็มไปว่าเฮ้ กูกูแท้ยีอะไรจีเงาคนนั้นวันจีรอจีจะตีอะไรตัวหัดเนี่ยสองสามสี่ห้าเจ้าปูนี่แบบมาเลยเดี๋ยวกับปูนี่แบบนี้สองสามหกเจ็ดแปดเก้าทำยังไงมาปูเชี่ยวกงอยู่ย้อนหลังมาคนนี้มันนึกว่าจะยังมาจีราเช่าอยู่ทำยังไงเนี่ยมาบลูลูเชี่ยวพี่แบบนี้ เขาเป็นงานเล่นไม่รู้สิยีราเบ้เลยอาบามีอะไรอุเร่เลยยี่สิบเอ็ดบ่ถ้าเกิดเราไปเข้าป่ามาเราเขาเชิญเราเข้ามาบ่ตอนนี้มีกองเชิดจ้าจุดยี่สิบเอ็ดยกเข้าไปยิ่งเชิญยิ่งมีเยอะเลยในวันนี้ยกเข้าไปจะโน้ตเกิดนั่งตั้งยี่เนี่ยรู้ไม่รู้ว่ายี่สิบยี่ลูนี่ได้กันหรออะไรยิ่งเชิญยิ่งเชิญเชิญมาไป อะไรเมื่อไหร่เนี่ยอะไรเปลี่ยนยาบ้าไปที่เลี้ยบ้าก็เปลี่ยนส่งอังกูจันรู้สอดเจริญอเมียนส่งเปลี่ยนพิเศษยามาพิบาร์เลยจันรู้ตอนนี้มีเรื่องตอนนี้กูอะไรอเมียนตาซาดีอุบลีเล็กขนาดอะไรยินจีเลยจันรู้ว่าสันตามุกองนี่เลยเปลี่ยนเทปไปยามาพิบาร์เลยเปลี่ยนเทปไปบุตรสัตว์เดินช้างนี่ก็ดูดีอ่ะมีเงินพักเงินพิเศษเสียเสียมาไม่เอากูในวันนี้เราเข่งเข่งชูรู้อากูซ้ำไปยาสี อเมริกางานเนี่ยจะรอดูดีอเมริกันละเช่เช่ดูดีอ่ะพากันเช่เช่เสียละเช่เสียมาละเช่เช่อะไรสิจ้าสิ่งการอะไรเปลี่ยนยาอย่างยาจังจะรู้เสียมาหรือว่าที่จะวันนี้จะหาเปลี่ยนอะไรจ้ะอยู่ว่าโอ้เราเปลี่ยนเช่มาเลยตอนนี้เช่นเรื่องพวกนี้จะรอดูงงเชื่อว่าไม่จะไปเช่ว่าเช่นเรื่องกางนุ่นอารมณ์จะอาบุลุดาลีเนี่ยดูงงเชื่อว่าไม่ ตั้งว่าลิซังอาโกเน่จะปังอ่ะเสียงโน่แล้วมาชูรอจันนรุมันเดลีเอ็งเลยเอาชูรอจะปังอ่ะบงเจปังอ่ะดีจะปังอ่ะดีมันเดลีนั่นเรื่องมาแต่สเวโรเอ็งเลยก็ดูเรียนจริงเวลาเราจะขับบงเจมันเดลีมาเที่ยวมาไม่ได้ไหนเราบุปผีจ้ารอจ้าอากงเสียงเสียงจ้าอาชีพมาเชียงยงมาไปชีรอไปดูมาตอนนี้เราไม่ยากหรอกต้องเป็ดต้องดัง สิบปีอะไรก็ต้องเนี่ยจะบังเกิดต้องเนี่ยแต่ชั่วกูมีเพื่อนมาเรียนในมาชีเดอส่งพี่อยู่อะไรอยู่ตัวนี้อะไรแต่ชั่วกูจำมือลูกเขาเลยมันเลยต้องเบ้อมาราบุระจีวารีมาตัวสิบสามอะไรแต่ชั่วกูเอเยอร์บริมีกูนับเพื่อกูเสียรู้พี่อาจารย์มีอะไรต้องอย่างตัวกูมีอะไรต้องอย่างแต่กันจำสักกันจำตัวพี่สิบสามอย่าง มันเลยหาเจนี่เจนี่เลยเนี่ยปงเจนี่เลยพี่พยายามจะเรียกจูจีจ้ามีรักค่ะเสียงบูรอะไรขึ้นมาหน้าเราเลยอากงพี่อันเจ้แต่เป็นเรื่องข้ากับไปเป็นพี่จ้ามีเราแต่จะเอ็นยืนเนื้อที่จะเชิงโอ้ยไอ้เรื่องว่าทะยานในเอ็นเนี่ยพี่เอ็นเนี่ยอากงพี่อันเจ้าแต่ในเรื่องจูจีทุรุธรรมนั้นก็คุ้มว่ามาชีรากูจะบังก็เสียงโน้ปี้ยมีสุร จำเป็นก็เสียงเนี่ยลุลี่ก็มีเป็นก็เสียงเนี่ยลุลี่ก็จะกันจำเป็นก็เอารีมีกูลาเร่ต้องเป็นต้องดังอ่ะมันลี่ยาวลาเร่
စစ်ရှောင်သူတွေအားလုံးဟာအခု84လမ်းမကြီးလို့ခေါ်တဲ့လမ်းမကြီးအပြည့်ဟိုးလှမ်းကြည့်တော့လေအပြည့်ဒီဘက်လှမ်းကြည့်တော့လေအပြည့်ပြန်ဝင်လာကြတာခုနေရာကိုကြည့်တော့လေအကုန်လုံးကစစ်ဂျန်ကြောင့်ကျိုးချေပုံပဲ့အရာရီမြို့ကအရှိကိုကြည့်တော့အပြားလိုက်တောင်မြို့ကလည်းဟိုးမြောက်ဖက်မန္တလေးတောင်တော်အထိအပြားလိုက်ထိုးထိုးထောင်ထောင်ဘာမှမရှိတော့စစ်ကြောင့်အကုန်လုံးကျိုးချေကုန်ပြီဒါဆိုကိုနေကိုသွားမကြည့်နိုင်ဘူးမန္တလေးဆိုတဲ့စစ်ကြဒီစစ်ကြီးထဲမှာမသေးလို့တို့ချင်းချင်းပြန်တွေ့ရတာကပဲတို့အတွက်ကံကောင်းလိုက်တာဖက်ကြငိုကြရိုးကြအမေတော့ကြံ့ခဲ့ပြီအဖေကတော့မြုပ်ခဲ့ရပြီသမက်ကလေးပါလာပြီဟိုမိသားစုကသမီးကလေးလည်းပေးခဲ့ရပြီချွေးမလေးပါလာပြီလို့မိသားစုတွေတဲ့လူစစ်ကလည်းတို့လူဟောင်းတွေကြံ့ခဲ့စစ်ကချိုးချလိုက်တဲ့မန္တလေးဒါတော့မန္တလေးစစ်ကြက်နဲ့တို့ပြန်တိဆောက်မယ်မြေအုတ်တို့ပြူလျာကြက်စစ်ကြောက်သားနဲ့ပြန်တိဆောက်ရမှာပေါ့မန္တလေးဆိုတဲ့စစ်ကြက်တနည်းအားဖြင့်မြန်မာဆိုတဲ့စစ်ကြက်နဲ့ဖီနစ်ဆိုတဲ့ဒန်ဒါယီနှစ်ကမိဘုံတဲ့ကမိတရေရဲ့နဲ့ကောင်းကင်ချပြန်တယ်လို့တို့အစ်စ်ပြန်ပြီးတို့မန္တလေးပြူတိဆောက်ရမှာပေါ့ဒီချင်းလေးဒီကနေ့နိုင်ငံရေးကြေးတွေမှာအင်မတန်ထင်ရှားတဲ့တိအဖြစ်ကျွန်တော်တိုင်းပြည်ကမှတ်တမ်းတင်ထားပြီးသားတည်ဖြစ်ပါလေ။အဲ့ဒီနေ့ကအဲ့ဒီလမ်းမကြီးပေါ်ကိုတောင်မြို့လို့ခေါ်တဲ့ဟိုးအမရပူရဘက်ကစစ်လက်ကျမော်တော်ကားကြီးနောက်ကပက်လက်ကြီးအပေါ်မှာဒုရီယာပညာရှင်9ယောက်လောက်ကအဲ့ဒီခေတ်ကဒုရီယာဖြစ်တဲ့ဟွန်တယောကြီးတွေဘင်ဂျိုကြီးတွေနဲ့သချင်းတစ်ပုတ်ဆိုရင်မန္တလေးလူတွေကြားတဲ့ဖြည်းဖြည်းချင်းမောင်းလာတယ်။ဓာတ်တိုင်3တိုင်လောက်မှာတစ်ခါရက်တယ်သချင်းတစ်ပုတ်ဆိုပါလေ။ဒီပက်လက်ကြီးပေါ်ပါလာတဲ့ပုံကိုယ်တွေကသကိုင်းတောင်သကိုင်းကြောင်မှာစစ်ရှောင်တဲ့မန္တလေးမြို့မှာဒုရီယာဖွဲ့ကဒုရီယာပညာရှင်စုမိစုရ5 6ယောက်9ယောက်သချင်းတဲ့ပုံကိုယ်ဆိုရင်ဝင်လာတာလူတွေကလည်းတောင်းတောင်းဖြတ်ဖြတ်ဘေးတွေခဏလေးဖယ်ပေးပြီးအဲ့ဒီသချင်းကိုဆိုချင်းဆိုတော့နားထောင်ကြပါလေသချင်းကိုရေးတဲ့ပုံကအေဝမ်ဆရာညာဆိုတဲ့ပုံကိုဖြစ်ပါတယ်သချင်းနာမည်ကအတိတ်နမိတ်သိကောင်းတဲ့သချင်းပါပဲကြူချီသွားတဲ့ပျက်စီးသွားတဲ့အနိစ္စရင်ဆိုင်နေတဲ့ဟောဒီမန္တလေးအတွက်တော့အင်မတန်နမိတ်ကောင်းတဲ့သချင်းပဲသချင်းနာမည်ကပြည်တော်ဝင်တဲ့အလုံးကြားပြီးပါလေဒီတစ်ပိုက်ဆိုရှင်းနဲ့ညီကုန်းချွတ်ပါမယ်တတ်တိုင်3တိုင်နဲ့တစ်ခါရက်ဆိုနောက်3တိုင်နဲ့တစ်ခါရက်ဆိုမန္တလေးသူမန္တလေးသားတွေကတောင်းတောင်းဖြတ်ပြကျက်ကြီးရှိလာတဲ့ဒီချင်းကိုနားထောင်ကြရင်အာမွေးကြပါလေ။ခါတော်ရောက်ချင်းနီးလူသာပဲဒေါ်တော်မမနှမတို့ရေသဲဆွဲချင်မိတ်ဆွေခိတာခွဲလို့နေခါတော်ရောက်ချင်းနီးလူသာပဲဒေါ်တော်မမနှမတို့ရေသဲဆွဲချင်မိတ်ဆွေခိတာခွဲလို့နေမြို့မနဲ့တူတကွလိုက်ပါနိုင်စေအောင်စီရွန်းသာကြာပြီးချင်းပြည်တော်ဝင်မယ်လေတဲ့ပချင်းကချစ်သောစပေချစ်မြတ်နှုတ်သမားခမညာသမိုင်းကြည့်သောသမိုင်းလှသောလှတော်နဲ့လှတော်ပဝန်းကျင်ကအောင်မြေအရက်ကချစ်သောစဖတ်သမားအမောင်နဲ့ငုတ်တုထိုင်ရတဲ့ခစ်တေ150ကျော်လောက်ပေးခဲ့ပြီးပေးဆက်ခဲ့ပြီးပါပြီအခုတော့ကျွန်တော်တို့မျှော်လင့်နေတဲ့ဒီမိုကရေစီအလင်းရောင်ရှေ့စီကလင်းနေပါပြီ။အမှောင်နဲ့ငုတ်တုတ်ထိုင်တဲ့ဘဝတွေကျော်ခဲ့ပါပြီ။ကောင်းကင်ကနတ်စီနတ်မောင်းနဲ့ပြူတဲ့အောင်စီရွံ့သံကြီးလဲကျွန်တော်တို့ကြားနေရပါပြီ။ကျွန်တော်အလုံးမခုမကပခုံးထမ်းကြရင်မေတ္တာအားဖြင့်ပညာအားဖြင့်ညီညွတ်ရေးအားဖြင့်ငြိမ်းချမ်းရေးအားဖြင့်ကျွန်တော်သွားကျင်တဲ့ Federal Democratic နိုင်ငံတော်အသစ်စီကိုအဲ့ဒီအောင်စီရွန်းတာအဲ့ဒီဒီမိုကရေစီအောင်စီရွန်းတာနဲ့အတူတကွကျွန်တော်အားလုံးပြည်တော်စစ်ကိုဝင်ကြပါစို့လို့ပြောရင်ညီကုန်းချုပ်ပါတယ်ခင်ဗျာ